ကိုနောက်ကြည့်ပြီးနှလုံးသားမကြည့်ရက်ဆက်တယ်ဘလူအားလုံးပြန်ပြေးလားဟမ်ကိုနောက်မကြည့်ပဲနှလုံးသားကြည့်လို့နေနှုံသွားအသွားအဲ့မတူဘူးမတူဟာငါ့ကိုရက်ဆိုင်ဘိုးဘိုးလိုက်ပို့ပါ။အော်လူကမျိုးကပတ်စံနဲ့ကြီးရသေးတယ်။လာတက်ရေကောင်းသူရှောင်းလို့စိတ်ထားနေအရာရာခွင်လို့တတ်တယ်သူနှလုံးသားရဲ့ရေကောင်းသူရဲ့နိုးစပါတဲ့အောင်ကြပေးစားတော့မယ်တဲ့မောင်ရဲ့ဟုတ်မောင်မရှိရင်တော့နနာဘဝကနေမရှိရဲ့နေလာမရှိရဲ့ညဟုတ်ပန်းနေမပွင့်တော့ရဲ့ဦးလိုမျိုးစောက်ပြတ်တက်သွားမှာမောင်ရဲ့အင်းတော့ပန်းနေတာမပွင့်တော့ရင်လိပ်ပြာရီတော့ရောင်ချာချာဖြစ်ကုန်တော့မှာပဲဟာမမေအမေအမေမင်းနန္ဒာမြည်ပြောတော့ရီစားလုံးဝမထားပါဘူးစိုးလမ်းမှာရီစားစကားလိုက်ပြောရင်တော့ပါရက်ပြစ်မယ်စိုးဟုတ် तू ကလမ်းမှာလာပြောတာမဟုတ်ဘူးမမေတဲ့လမ်းမှာလာပြောတာတိတ်ဒီမှာမင်းကငါ့သမီးကိုဘာတွေသွေးဆောင်ဖျားရောက်နေတာလဲ။ဟိုကျွန်တော်ဘာမှအောင်သွေးမဆောင်ဖျားမရောက်ပါဘူးခင်ဗျာ။ဟိုရောက်ခဲ့တဲ့တူးကြီးပြောနေမှာ။မယုံရင်အဲ့ဒီသမီးကိုမေးကြည့်ပါ။ဟုတ်ပါတယ်မမေဟုတ်။အောင်းမဲအောင်းမဲတဲတဲ့အတိုင်ဖောက်ညီနေကြပါလား။ဒီမှာခင်ဗျာအိမ်နောင်တစ်ခုတိဆောက်တယ်ဆိုတာ။စိတ်ချမ်းသာဖို့လိုအပ်တယ်လို့လူချမ်းသာဖို့လည်းလိုအပ်တယ်ဟဲ့။ဟုတ်ကဲ့။ဟိုအန်တီတို့ဘက်ကလူချမ်းသာပြီသားဆိုတော့ဟိုကျွန်တော်ဘက်ကစိတ်ချမ်းသာဖို့တော့တာဝန်ယူပါတယ်ခင်ဗျာ။တဲလဲတာဝန်ကြီးနေပါဦးမယ်။နော်။မင်းသိထားဖို့ကငါသမီးနန္ဒာဟာတထဲတာဇော်လက်ရအတွက်ပဲဖြစ်စေရမယ်။မှတ်ထားရအောင်။လာ။နန္ဒာ။ငါလည်းအဲ့လောက်ကြီးဖြစ်မကောင်းဖြစ်မနေပါနဲ့ကွာ။ငါတရားလုံးရှိပါသေးတယ်ကွာ။မင်းသားနဲ့မင်းသမီးကောင်းကင်ရောက်နေမှာကွာ။လူချမ်းနဲ့ပေးစားမလို့သူ့အမေရောက်လာပြန်ခေါ်ရတယ်။ဟဲ့
လူကျန်းတဲ့မင်းသမီးညားတာထုံးစံမရှိဘူးနော်မင်းသားနဲ့မင်းသမီးပဲညားစရာပဲအဲ့စော်လဲရဘမနေလဲဟမ်စော်လဲရဘမနေရလဲမင်းအောင်မင်းကဘာလုပ်မလို့လဲနှစ်ချက်ကွက်သွားနေမလို့ပေါ့ကွာကဲဆုံးကျွန်တော်တချင်တော့မဆိုးတတ်ပါဘူးပြောစရာတွေရှိလို့လာခဲ့တာပါအခုမြန်မာနိုင်ငံမှာဒေါ်လာ900လောက်ရှိလို့ရှင်ယောက်ျားမိန်းမလင်းအင်္ဂါပြောင်းလို့ရပြီဆိုအဲ့ဒါဟုတ်လားဟာအလို့ရှုပ်ရတယ်ကြားတယ်ဗျာဘာလဲခင်ဗျားလိန်ပြောင်းရင်လို့လားဟုတ်ကဲ့ခင်ဗျားလည်းဗျာကျွန်တော်ဘာလို့လိန်ပြောင်းရမှာလဲဗျာအဲ့လိန်ပြောင်းထားတဲ့လူတစ်ယောက်အကြောင်းခင်ဗျားကိုပြောပြမယ်ခင်ဗျားရဲ့ဒီအနီးနားပတ်ဝန်းကျင်မှာလိန်အင်္ဂါပြောင်းတဲ့လူတစ်ယောက်ရှိတယ်အဲ့တည်င်းပေးမလို့ကျောက်အနီးနားပတ်ဝန်းကျင်မှာဟာဘာလို့လဲဟာကျောက်အနီးနားပတ်ဝန်းကျင်မှာလိန်ပြောင်းရလို့မရှိပါဘူးဗျာရှိပါတယ်ဗျာတိတ်မကြခင်မှာခင်ဗျားနဲ့ဆွေမျိုးအကြီးတော်တော်တော်မှာဟဲ့လူခင်ဗျားဝဲတဲ့ကြောင်ပါလေကျောက်ပြောင်းနေတယ်ဘာလို့လဲရှင်းရှင်းပြောသားနန္ဒာလေဗျာခမားနဲ့လက်ထက်မဲ့နန္ဒာအဲ့နန္ဒာဆိုတော့မိမမဟုတ်ဘူးအချောက်ကြီးဘာနန္ဒာအချောက်ကြီးဟုတ်တယ်အချောက်ကြီးမိမရောင်စောင့်ထားတာခမားလိုပေါ့ဗျာခမားလည်းမိမတယောက်ယာဘူးရဲ့သားနဲ့လူပြေရောင်စောင့်ထားတာပဲမလားကျွန်တော်သိပါတယ်ဟဲ့လူဟဲ့လူခမားနန္ဒာကြောင့်ပဲပြောဗျာဟုတ်ကဲ့ဟုတ်ကဲ့နန္ဒာကြောင့်ပဲပြောပါပါနန္ဒာက17နှစ်အထိယောက်ျားလေးနန္ဒာရဲ့နာမည်အရင်ကနန္ဒာတဲ့နိုင်ငံခြားမှာလိန်ပြောင်းပြီးတော့မှနန္ဒာဖြစ်သွားတာ။ဟဲ့လူခင်ဗျာမဟုတ်ကောက်ကွာရှောက်ပြောင်းမနေနဲ့နော်။ကြောက်ဖုန်းဆက်လိုက်မလား။ဟာဟာဆက်ဆက်နော်။ကြိုက်တဲ့နေရာသားဆက်ရရပြဿနာမရှိဘူး။ကျွန်တော်စီမှာလေခွဲစိတ်ပြီးလိန်ပြောင်းတော့ကတက်ပုံတွေအကုန်လုံးရှိတယ်။အဲ့ပုံတွေကိုပြလိုက်လို့ရှိရင်ကျွန်တော်တရားခံဖြစ်သွားမှာဆိုလို့မပြ။ဟွန်း။နန္ဒာကကြောင်းနေတာတော့မှနိုင်ငံခြားမှာနေလာ။ဒီပြန်ရောက်တာမှတနင်္လာရှိတယ်။စဉ်းစားစရာအော်ခမည်းရလည်းအရေးနဲ့စဉ်းစားနေသေးတယ်ဗျာတော်ချာမင်္ဂလာဆောင်ပြီးလို့မင်္ဂလာဦးညကြမှာခမည်းရယူထားတဲ့မိမကြီးကယောက်ျားဖြစ်နေခင်ဗျာဘယ်လိုလုပ်လို့မလဲဟမ်ခမည်းမယုံလို့ရှိရင်သူ့မေးရုပ်နဲ့လက်ပေါင်းတွေကိုကြည့်ပါလားစလုပ်တော့မရှိပါဘူးဗျာခမည်းရကလည်းဗျာခက်တော့တာပဲယောက်ျားတဲ့စလုပ်ရှိတာမှမဟုတ်တာဗျာဟမ်ကျွန်တော်ကခမည်းကိုစေတာနဲ့လာပြောနေရတော့တချို့ဆိုရင်လေယူပြီးမှသိရတာဘာမှကိုလုပ်လို့မရတော့မိမဆက်လက်မဟုတ်ချက်ပေါက်ချက်ရှိတိုက်မပေါင်းဟိုကြားကြားမှမှတည်ဝင်လက်ထပ်ပြီးသွားပြီမရောမရောပေါင်းရမှာပဲအာမပေါင်းမဲကြောင်ယောကြည့်ရင်မျက်နှာဆောင်ရင်ရှင်းလိုက်လို့လေအခုဇော်လိုက်ရအောင်နန်းကမင်းမဆင်မှသိပါဘူးဟမ်ဟုတ်လားကဲပြောပြီနန်းကတော့မျက်နှာဆောင်ရင်ရှင်းလိုက်ပါမင်းရတယ်ပြေးမယ်ကွာငါညီမကမိမအစ်မဟုတ်ပြောရတယ်မင်းမလို့ရောရတယ်လို့ကွာမိမယူရဆိုတာမိမမပြောဆိုတော့ကျွန်တော်เนี่ยခင်ဗျားပဲစဉ်းစားကြည့်ပြဟာဟာဟုတ်တော့နာနာနာနူးလေဗျာသမီးရဆလူကြီးသွားပြနေတယ်ဟောမင်းရလေအရေးလက်ကွာသမီးဆလူတွေအတက်တွေကအရေးမကြီးဘူးမိန်းမအစ်ဖြစ်ဖို့ကမင်းအတွက်ပိုအရေးကြီးတယ်မတုံးဟုတ်တယ်ဆက်သမားကပြင်းလာတာဒီကအရေးကြီးတာတရားဖို့ပေါ့လို့ကွယ်တဆေဖို့တောက်ခဲတယ်ဟောမတွေ့တွေ့ပြီဟောပဲတော့လဲကွာမင်းမအောင်ချက်ရပြောင်းပြွေးလာတာဟဲ့ပဲဟောလာပြင်းထိုက်တယ်နဲ့မင်းကြီးမကိုခိုးပြီးလာဒီကောင်နဲ့ဟာထိုက်တယ်ယောက်ျားစစ်ပါတယ်ကွာအဲ့တော့ငါအာမခံပါဟာအာမခံနေရောဘယ်ရပါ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 ဟာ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 ဟအဲ့ဒီထွက်ပြတော့လေပိုင်ဆိုင်ဆိုတော့ကောင်းလေးလေးစားကျွန်တော်သိတယ်ဗျာအဲ့ဒါဆိုလှုပ်ဆမ်းပါဗျာရက်ကွက်ထဲမှာရံပြစ်တယ်ဆိုရက်ကွက်လည်းတိတ်ခါကြတယ်ဗျာကဲမှတ်တာဗျာဟုတ်ဘောက်တော်စမ်းတာလားခြံနှမ30
စမ်းတာရလမ်းချက်နံပါတ်20ဟုတ်ကဲ့ယောအရှင်ယောအရှင်ယောဟုတ်ဘာကိစ္စရှိလို့ပါလဲရှင်ကျွန်တော်တို့ပိုင်ဆိုင်ကိုစစ်ဆေးကြလေးရှိလို့လာခေါ်တာပါတလိချင်းတလိချင်းတကားမြတ်ခွန်နာမပေါ်ရဟိုမှာတော့ဒါဖမ်းနေပြီကွာဘယ်လိုလဲမဝင်မဝင်လူမိုက်အောင်ပဲကိုပြေကိုခန့်အိုးအကြီးရဲ့ပညာရှိသူ့ထမိန်နဲ့လာတွေ့နေပြန်ပြီကြွိုင်မဲကွာမင်းကလည်းတော့ဘာမရတော့ခဲ့ပါဦးခုနကပါစီချင်ပြောရအောင်မင်းဒီမှာဒီမှာဒါပိုက်ဆိုင်ပဲကျွန်တော်ရောခေါ်ပါကြမလားခေါ်ပါခေါ်ပါကြခေါ်ပါကြမမမမမလေခေါ်ပါကြရောဦးနဲ့အေးစေးလိုက်ခဲ့လာအမေလောက်ပါဦးမင်းကတော့ဖမ်းနေကြပြီဟဲ့မင်းမအပြစ်မရှိပဲဘယ်သူမှမဖမ်းဘူးလိုက်သွားလိုက်ဟောမလေးမေကိုပါကိုပြန်ပြီးဖမ်းခိုင်းနေရလားကိုပါကိုလည်းဖမ်းဖို့ဖမ်းဖို့စိတ်မကူဘူးလားမေဟဲ့မင်းအားလုံးမမနိုင်တာမင်းကလိုက်သွားခေါ်ပါကြပါရှင်မင်းများဖမ်းသွားရပါဗျို့ကျေးဇူးမမေ့ပါဘူးတွေ့လားမေတွေ့လားဟဲ့ဟောကဟောကကိုကိုသူပြန်ပြီးဖမ်းခိုင်းနေတာတိတ်တိတ်ကျဲမင်းကန်ကြီးထိုက်မယ်မင်းကန်ကြီးထိုက်မယ်အေးမင်းနေရောငါပြန်တော့မင်းနဲ့ကလည်းတွေ့မယ်တင်းကြသားပါအောင်ဗျာခင်ဗျားတို့ကလည်းဟဲ့ကြောက်ကိုပြန်ပြန်မှန်းနေလားခင်ဗျားတို့ကဟမ်ကျောက်ကဥသောပြရသားဗျ ဥသောပြရဗေထာနာ ဟာဟိုမှာဟိုမှာအဲ့ဒါဥသောပြပဲကျောက်ပြအဲ့ဒီဥသောပြပဲမင်းကိုဖမ်းဖို့ဒီအိမ်လိပ်စာကိုပေးလိုက်တာဗျာဟုတ်တယ်ငါကိုယ်တိုင်အိမ်လိပ်စာပေးလိုက်တာဟာရက်ဆက်လိုက်တာပေးရဲ့ရက်ဆက်လိုက်တာဗျာငါတို့ကသူများမိပါနေမတူဘူးကွာကိုသားသမီးကိုလိန်မာစီချင်းလို့ကိုမိပါမြတ်တာနဲ့ဖမ်းခိုင်းလိုက်တာဟာဟုတ်ပါတယ်အဖေရဲ့ဟုတ်ပါတယ်အဖေအဖေရလေအဖေကိုအဲ့လိုမိပါမြစ်တာနဲ့အဖမ်းခိုင်းလို့ရှင်အဖေဘလို့နေမဆိုကျွန်တော်ပြေးကြည့်နေလိုက်တာဗျာခန္ဓာကိုယ်ထဲမှာမကောင်းတဲ့သွေး38တောင်ဖောက်ထုတ်ပြရတယ်ကွာအဲ့ဒါမင်းမြင်မဲ့မှတ်တာအမှန်တိုင်းပြောရရင်ချစ်သူတယောက်ကိုပေါင်းစီခြင်းနဲ့စင်တာနဲ့ခိုးပေးလိုက်မိတာပါခင်ဗျာအေးဘေးခိုးပေးလိုက်ရငါသမီးရင်ခေါက်ခေါက်ကွာဂျာခမည်းတော်လေဗျာဥက္ကဋ္ဌသမီးကိုမှသွားခိုးပေးတယ်ဒါမဲ့ခိုးပြေးသွားတဲ့ကောင်လင်းမိမနဲ့အုတ်ကထနဲ့ကရင်းနေနေလို့အကျေမချဲ့တော့ပါဘူးတဲ့ကြေရာကြေချောင်းတောင်းပန်လိုက်တော့ပြန်ခေါ်သွားလို့ရမှာပါကဲအထဲသွားထဲသွားတော့လိုက်တော့ဟာမိစားလိုက်တာကွာဟမ်အလုံးလက်မဲ့တရားကိုတရားစီ။ဟိုအလုံလည်းမလုံချင်းဒီအလုံလည်းမလုံချင်း။ဟဲ့မင်းမတို့ပြောရလဲ။မပြောပါဘူး။ဟိုအဖေပြောပြောနေတာကိုပြန်ပြောပြရတာပါ။ဟွန်းမင်းနော်။ငါ့ကိုတရားကိုတရားတစ်စက်ဆိုပြီးတော့နာမည်မဖြတ်နဲ့။ငါဖွဲရပြီးသားကွာ။ဖွဲရပြီးသားဆိုရင်ကျွန်တော်မေးတာကိုဖြေ။ဒွန်းကျဲရဘေးရမှာရှိရတယ်။ပြော။အမေရလဲကွာ။ခလေးသွားမင်းတော်သိတယ်။ဒွန်းကျဲဆိုတာတောင်ရမှာရှိတာ။ဘာဖြစ်တာ။အဲ့ဒါဘာဖြစ်တာ။ဘာဖြစ်လို့ตูนเจ๊อ่ะเหมี่ยวแย่มาสิล่ะมโยยส่องได้มาจิยกจิเฮ้ยตูนเจ๊ตองยักกูเปียงตัวน่ะไม่จ๋าได้กูกว่าไอ้บิซุมาช่างไม่เปียงเนี่ยเนาะอ๋อมาเลียเปลี่ยนซ้ายอีอย่าสิจังไอ้เปียทมิ้นซ้านี่เฮ้ยทมิ้นซ้าจิอลุลงมาได้กว่าน่ะแหละခေါ်စားပေးခလေးစားတော့ပြရချင်းအောင်မစုဘူးပါနဲ့ခမမဆိုင်ဘူးအဲ့ဒါကြောင့်တော့အိမ်လုံးပြန်မလာကြတာတော့အမေကိုချက်လုံးလုံးပြန်လာဟဲ့ကောင်မင်းချက်ဆရာမလို့ငါမင်းမောင်ငါဘာသာငါပဲချက်မယ်မင်းတော့အဖေကိုကြည့်ပေါ်လာအောင်ဟဲ့ဘယ်လဲရပြီဖုန်းအလုပ်ရွေးဒီအလုပ်ရွေးနေပြောလိုက်ဆင်ဖမ်းမယ်ကြားဖမ်းမယ်ပြီးပါထွက်မယ်ပြီးရွေးထွက်မယ်အဝေးကွေးအိမ်ကွေးရွေးနေရတာမဲ့အချိန်လေးကုန်ပြီလားပဲကွာဟဲ့ကောင်အဖေကသားပြောသားပဲတားကသူမျက်စီမှာအခါစားလှုပ်နေတာမဟုတ်ဘူးကိုယ်ပိုင်အလုံးလေးပဲလှုပ်နေတာလက်ဖေးမှာပဲဖြစ်ဖြစ်လက်ဖေးဆိုင်လေးဖွင့်ရရင်တော်ပါပြီအဖေကတားတဲ့ငယ်ချင်းဆိုလို့ရှိရင်လေ BSC 900ဆိုင်ဆိုပြီးဖွင့်လိုက်တာဟောအခုဆိုလို့ရှိရင်ကုန်စုံဆိုင်ပိုင်ရှင်ကြီးဖြစ်သွားပြီဖေးအဖေတားရဲ့အရေးချင်းကိုမယုံကြည်ဘူးဆိုရင်တားကိုအရင်တသိန်းလောက်ပဲထုတ်ပေးတား business မှာဖြစ်အောင်လုပ်ပြမယ်သွားတယ်မှာကွာဘုတ်တော်ဒီကွာစားဂျင်းနဲ့သွားလို့တင်းစင်နဲ့ဝယ်ထားတဲ့ဂျင်းခွက်ကိုမားတဲ့ငါပြန်ရောင်းတော့ရောင်းမတော့ငါစိတ်ညစ်နေတာတော့မင်းတို့လောင်းမလာလာလုပ်တယ်ကောငါရုံရုံချီချီနဲ့ငွေတသိန်းဖုတ်ပေးရမယ်ဟာလာဟောဒါတော့အဖေပါဖေအလိုခံရတာပဲအဖေတို့ကလေတသိန်းတော့သိန်းတစ်စိတ်လုံးနဲ့ဖို့သားအရင်တော့တသိန်းတော့မယူဟုတ်သားပဲရှင်းရတယ်ဟမ်ကလေးပြောလဲပြောချင်စရာ
ပေါ်လုံးစကားနဲ့ပြောရမယ်ဆိုလို့ရှိရင်အဖေတို့ကအသက်ကြီးတော့ခြေကျသွားပြီ။ဒါတို့လိုလူငယ်ချစ်တဲ့လေးတို့မြေတောင်မြောက်ပေးရမှာ။အခုသားမလေးအရင်နေ့မရှိနိုင်ပဲလူငယ်ခြေကျဖြစ်နေပြီ။အဖေတို့တွေအဲ့ကိစ္စကိုခေါင်းအေးအေးထားပြီးစဉ်းစားဖို့သင့်ပြီဖေရဲ့။ဒါတော့ရောမယ်။တော်တော်190 190အားလုံးပေါင်းတော့219ဟုတ်ပြီ။မေရဲ့တတမန်တတအတင်ညာတွန်းနေရအောင်။ဟင်းမေတော်မေဟင်းဘာလို့နောက်ကြလဲ။နေလို့မရောက်တော့သေးဘူးထင်လို့အခုတော့ကွာအိမ်မှာလည်းငါ့အဖေကဘာပွားကလေးမမေးနဲ့ငါလည်းရေလည်းညစ်နေတာ။ငါအလွတ်လွတ်ချင်လို့အရင်နေ့တော့ငါ့အဖေကမပေးဘူးကွာ။ငါ့ဘိုးတော့လည်းဒီလိုပါပဲကွာ။ငါအရက်တော့ပတ်စံတောင်းတာမပွေးဘူးကွာ။ Hello I am Patrick Babu Chachi. ဖုန်းနံပါတ်က39500 If you don't mind may I have a secret? Okay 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 yes thank you thank you. ငါအိမ်မှာလေငါအဖေကမိဘဝတ္တရားကိုတော့မကြည့်ဘူး။မိဘဝတ္တရားဆိုတာလေမင်းတို့စီတွေအတိုင်းပဲကွာ။ I am Patrick Babu Chachi. Oh, လိစာကရွာထိတ်ကညောင်ပင်ကြီးနဲ့ခွေးနှဟောင်ခန့်ကွာ။ If you don't mind, may I have a whiskey? Okay, thank you. Yes. Oh, good. Very good. Very good. ဟဲ့ရောက်တော့လေကွာ။မင်းကလေဘာဖြစ်နေရလဲ။ပြောမြန်ရင်လည်းပိုင်ဆိုင်တို့လွန်ရကြအောင်မယ်။လောကဒဏ်ကိုဒေါကန်နေရတဲ့ငယ်ချင်းလောကဒဏ်ကိုဒေါကန်နေတာအာပထရဘာဘူးချက်ကြီးခင်ဗျာဒါပဲပြောမလို့မလားဟုတ်လောကဒဏ်ကိုဒေါကန်နေရတော့ကြောမတော်မကြိုင်နဲ့ Oh yes thank you never mind okay carry on carry on yes okay okay carry on ငါ့ကိုလူတွေအားလုံးကလည်း190လို့ပြောနေကြပြီကွာမိဘတွေကလည်းပြုစုပြောတော့မပေးကြဘူးငါဘဝလေဘာနဲ့တူနေတယ်လဲဆိုတော့ please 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 you are Patrick Babu Chaji what do you want ခင်ဗျဘာလို့ခြင်းလို့လဲဒီမှာခင်ဗျတောက်တာအမြည်လည်းကုန်တော့မယ်ရေလည်းကုန်တော့မယ် no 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 အရက်တည်းအမြည်တယ်မလို့ခြင်းဘူးတောက်တာနည်းနည်းများသွားလို့အိမ်မပြတ်နိုင်တော့လမ်းကြီးလေးလို့ခြင်းလို့ဟုတ်ရောဗျာဒီမှာတရားရော no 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 I don't like bus I like taxi taxi ခင်ဗျတို့တက္ကစီကပေးဖို့နေတာကျုပ်တို့တော့ခြေချင်းတလဲကုန်ကြောက်တလဲအာမာရမေဟမ်စားပြီလားမေမင်းကခုရင်မအိပ်သေးဘူးလားဟာကွိုင်းမေအဖေမအမေမတော့မသိတော့ဘူးမုံမောကဖြစ်လာပြီထင်နေဩအဖေဟိုဟဲ့ကဗျာအခုဘာနိုင်ရှိနေလဲဟမ်ဩဖေရလေးဗျာသောက်နိုင်အစ်စ်ကြောင့်ဝင်မပေးမဲ့ตาบ่รู้นายที่มาเลยอ้าวมาตู่เป็นงานายอึดเวไปอ่ะไม่รู้หลุผิดนี่ฮะแกนี่มาจิ27นายโทบีเฮ้ตามูนี่ดิดีกองมูนี่ดิ27นายโหเนี่ย27นายเนี่ยดีกองเบี้ยวเนี่ยดิโยเนี่ยดีกองตั้วบิฮะฮะ27นายสู่ล่ะญา9นายโหอินเตอร์เนชั่นแนลนายเนี่ยပြောด่าอะมันเล่นบ่ล่ะกัวนี่แหละกัวฉี้ๆแจ๋ๆเฮ้ยငါတော့မကြီးကြဲလို့မပြောနဲ့ငါသားပညာတတ်ဖြစ်မကောင်းဒိတ်ဒိတ်ကျဖြစ်မကောင်းကွာနားလဲဟဲ့ကောင်းတာကြီးလည်းမူးလာလဲအာမေမမူးပါဘူးမေသားမမူးပါဘူးမမူးဘူးကဲဒါဆိုမတ်တရက်ပြန်စမ်းဒါလေးများမေသားလေးတနည်းသားလေးကမတ်တရက်တာလာတဲ့ကောင်းပါမေမာကြီးကဲကြီးမင်းသားကငွေတစ်သိန်းရိုးကြီးနဲ့ထုတ်ပေးလိုက်တညာနဲ့မူယူတောက်စားတောင်းဖြုတ်ဖြုတ်ပြန်လာမှာမယုံမရှိနဲ့ဒီကောင်အဖေပတ်စံထုတ်မပေးသေးပဲနဲ့အဲ့ဒီစကားမပြောနဲ့အဖေထုတ်ပေးပြီးမှပြောအခုဖြစ်တဲ့ကိစ္စအရင်နေ့မရှိလို့စိတ်ညစ်ပြီးတော့အရက်တောက်တာအရင်နေ့သာရှိမယ်ဆိုရင်စိတ်ညစ်စရာလည်းမလိုဘူးအရက်တောက်စရာလည်းမလိုဘူးအခုတော့အဖေကအရင်နေ့ထုတ်မပေးလို့စိတ်ညစ်တယ်စိတ်ညစ်လို့အရက်တောက်တယ်
အရက်တော်လို့မူးတယ်မူးလဲမူးရောဆန်ရပြန်မလဲလှုပ်ရောစပိန်လဲပြောက်ရောမမမမစပိန်ကြောက်ပါလေဟုတ်ပါတော့စပိန်ကြောက်ပါလေမင်းလေးဒုက္ခပါပဲဒါအမေလက်ကောင်လဲပေါပြီးတောက်ဝဲပေးထားတာလားလက်ကောင်မမပြောသားမင်းအဲ့စပိန်ပေါပြီးအရက်တွေတောက်လာတာမလားဟမ်ဩတကယ်ပြုတ်သွားတာပါဖေဟာကျွန်တော်လင်းမပြောပါဘူးကျွန်တော်ကသူများတိုက်တဲ့အရက်ကိုကတ်တီးမူလဲလို့ပြီးတော့တောက်လာအရက်ဆိုင်မှာကျွန်တော်တို့ကတ်တီးမူတဲ့ကောင်တွေမှာအများကြီးပဲအဖေမယုံဘူးဆိုလို့ရှိရင်ကျွန်တော်လည်းအရက်ဆိုင်ကိုတစ်ခါတော့လိုက်ကြရလားအချစ်တပါမင်းခုငိုင်းမော်နဲ့ဆင်းမော်ပါဆင်းမော်အဖေကျွန်တော်အဲ့လိုမတရားမဆွဆွဲပါနဲ့အဲ့ဒီစပင်းပေါင်ပြီးအရက်တောက်တဲ့ဆိုဆွဲတဲ့ကိုကျွန်တော်လောကကန့်ွက်တယ်အေးငါကလည်းမင်းကိုကန့်ွက်တယ်ဘယ်တော့မှငါ့ကိုပြန်မလာပါနဲ့ဖွာကောင်းလေးမိအိမ်ဘုရားဆင်းလာတယ်မဟုတ်လားဟုတ်ကဲ့ကျွန်တော်ဖေကနေချလိုက်လို့စိတ်ညစ်ပြီးတော့အိမ်ဘုရားဆင်းဒါဆိုအိမ်ပြေးပေါ့ငါလည်းအိမ်ကမိမဗီဇာလို့အိမ်ပြေးလုပ်ခဲ့ဘူးတယ်အဲ့ဒီမိမကိုယူလိုက်လို့တော့ခုလောက်ဆိုအသားကျွေးမှုမရကျွေးမှုတွေနဲ့ငါဘဝတစ်ခုလုံးအမှောင်ဖုံးနေလောက်ပြီဒါပေမဲ့ဘဝလက်တွဲဘဝဆိုတာရှိတင်နေကိုယ့်ရဲ့ဘဝလက်တွဲဘဝကိုဘွားရဲ့အနာကကိုဘွားရဲ့အလင်းရောဖြစ်ရမယ်ဟင哎呀嘛我不会也领养哎明年年嘛一段明不会也领养明不会也对不Sorry. I am Patrice Babus Chetis. A pass u Babus Amido Chetis. Quit the course, come here. Chichi Chetis. Get quas. Stop. Tell them. Sorry.
ยาเรื่องนี้ไม่บาดเจ็บเนี่ยเฮ้ยเจ้าเราไม่ว่าสงสารพี่กูยาเฮ้ยฮ่าเฮ้ยไม่ใช่ข้าอุจจาระงาเราสวดเยอะตัวเลยบ่รู้ไม่ว่าสงสารเลยฮะเฮ้ยอ้าวมาไซจิไซจิเฮ้ยยาบาดเจ็บเลยบาดเจ็บเลยอาจารย์เนี่ยเปล่าอาจารย์อาจารย์ ยีเบ้ามาอาจารย์ด้วยยินสาเกลาเป็ดเลยพอดีมาจาเนี่ยแล้วมาป่าเลยเนี่ยอีเหี้ยโหดดีกว่างาอาจารย์ด้วยเลยอ๋อได้แม่โหดโหดล่ะเด็ดๆเจ๊อ่ะเมียกูอยากเลยเข้าตามาเข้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 
ချက်တယ်မချက်လည်းမချက်တော့ပါဘူးပဲဟမ်နားလည်းမလားပွားနေတာနားပါမေရဲ့ဩရှာရှည်လိုက်တာလုံရဲ့ညောင်းသားမှာမဖြစ်နိုင်လဲမေဒီကြေးချက်မှာရင်သားကင်စာဖြစ်နေလို့တဲ့အလုပ်တော့ခရရေရင်သားကင်စာဆိုမိမတွေမှာဖြစ်တာဟဲ့ပေါပေါရှာရှာနေရလေဘယ်လိုပြောလဲရင်သားကင်စာဖြစ်တယ်လို့အာမေကလေကြားနဲ့ဖတ်ပြီးကိုယ့်ရဲ့ကိုစမ်းကြည့်လို့သိတာပေါ့ဗျာဟုတ်တော့စာတော့လုံးစိပက်စိမဖတ်ပဲနဲ့ဟမ်အဲ့ဒါမိမတွေပြောတာအဲ့ဒီစာရေးတဲ့ဆရာဝန်သားကြားရယ်ကိုယ့်ကိုတတ်သိသွားအောင်မဲ့ဘယ်နဲ့တော့ရင်သားကင်စာဖြစ်တယ်ယောက်ျားကြီးလို့မကြောက်ဘူးပါဘူးတော့အဲ့ဩစရာဟဲ့မေတာတို့ကျွန်တော်ရင်သားကင်စာမရှိဘူးဟုတ်လားว่าแต่ไหนตาเมียเจ๊ดูกระบาบาเว้ยใจๆจ๊ะมายินดากินตาไม่ชิหรอกูเปียฮ่าเดดเจ๊ว่ารออยู่มากกว่าเอ้ยเดดเจ๊อยู่จ้ะนี่ฮะพอว่าอยู่ပြောแล้วสกออห่าวไม่อยู่หน้าถองนี่ดีล่ะเบ้เนี่ยยินดาเกษาผิดแต่ยောက်จ้าเยอะลูกนี่จ้าพุล่ะไม่ต้องแยกโอ้อเมียแหละถ้าတော့ဒီကောင်ကကျွန်တော်อติบောက်จีเนี่ยยုတ်แยกลาပြီးတော့ကျွန်တော်လဲจ่องทွားတာဗောจ่องจ่องจ่องเนาะဒီเทปูจ่องပြီးတော့လဲกောက်ทွားလဲเอ้ดาပဲอืมอเมียแหละฮะอเมียตาสไปนี่ตาสไปเปลี่ยนยาไปอีเมียฮะဟုတ်ล่ะဟုတ်ดิวันตาไล่ค่ะตะเกินเนาะตะเกินบ่เมียเปลี่ยนยาไปอยู่มาป่ะล่ะนี่พี่เพชรใส่มาสิอะทวาပြောดิกูอ่ะเนี่ยแทงด้วยนี่ล่ะโอเคโอเคอะตาตอบไล่ออกมั้ยเนาะငါအခုအလန်းစရလေးတယောက်တွေ့ထားတယ်။မကြခင်မှာမင်းအမတယောက်ရတော့မသိလား။ဟာ?ကို။အဲ့ဒီကားကြီးကအမလေးတော့ရမ်းလို့လားဗျ။ဟာ။ဟာကို။ဟာကြောင်းဒီဘက်မှာလေကို။ကြောင်းဒီဘက်မှာ။ကဲတော့မူကြပါဗျော။ကျွန်တော်ကြောင်းလိုက်ဖို့ပဲဟောဒီမှာပြန်ပြီးဆွဲလာပါလေ။ကဲတော့မူကြပါဗျော။ပြန်ပြီးဆွဲလာတော့ပါလုံးကြပါဦးဗျော။မယုံရင်သူ့မင်းကြီးပါခင်ဗျာမင်းကြီးပါဟုတ်လားကြားတဲ့ဟုတ်ပါလေဒါကျွန်တော်အကိုပါမင်းကလည်းတော်တော်ဒုက္ခပေးတဲ့ကောင်ဟိုဟာဟိုကျွန်တော်ကြွေနေတဲ့ကောင်မလေးကိုလေလှမ်းတွေ့လိုက်လို့အလားနောက်ကလိုက်ကြောင်းတာပါခင်ဗျာအာကိုရလေဗျာဖို့ကြောင့်မဆိုရစောစီးကြုံပြောထားတာမဟုတ်ဘူးမင်းကငါကြုံပြောလို့ရမလားကောဒီမှာကြုံလုံးကြောင်ရတာဟိုကျွန်တော်အကြောင်းဝင်ပြပါအောင်ခင်ဗျာဟင်ဟိုမဟုတ်ပါဘူးကြောင်းတော့ဝင်ပြပါအောင်ခင်ဗျာဟင်တော့မယ်နော်လုံးကြီးကိုလမ်းသူကြောက်တော်တော်နဲ့သူတလုံးတောက်လို့ခွဲငါတလုံးတောက်ရတယ်ပြောပြောဟာကြောက်ဘာကြောက်ဟာလဲလာ ਈ လားကွာဒီကောင်နဲ့ဘာရဲနေကွာတာကွာမင်းအဲ့ဒါမျိုးကတော့ဖဲရီဘာလို့လဲအဲ့ငါ့ညမကငါ့ညမကငါ့ညမကဘာအောင်မေးလဲမင်းမင်းဟိုကနီနောငါ့ညမကအိမ်မထဲတော့ထဲမယ်မင်းနားလဲလားတွေ့လားဟမ်အဲ့လိုမျိုးကတော့လုံးဝဝဲဝဲရရှောင်အေးကွာအဲ့လိုရောက်ဖမျိုးနဲ့တွေ့လို့ကတော့သိပြီဆရာပဲအဲ့ဒီကောင်မလေးနာမည်ကတပွင့်ပန်းနဲ့သူ့ကိုကထုတ်ခေါင်ကြောစွာသူတို့ကရေလက်ချမ်းတာလားကွာအဲ့ဘဲကြီးကအရာရာဝင်နဲ့ပေါက်ပြီးတော့ဖြေရှင်းတာကွာမင်းသူပြောဝါကြားမလားငါညမောက်အိမ်မထဲအောင်ထဲမမနဲ့တဲ့မင်းအပြစ်မှာသွားကြံလို့ကတစားစီခွန်းဝါမယ်အေးကွာငါလည်းတပွင့်ပန်းကိုချစ်တော့ချစ်ပါတယ်
ဒါပေမဲ့သူ့ကိုထုခေါင်ကြော်စွာကြီးကိုကြောက်တာနဲ့ပဲငါလက်လျှော့လိုက်ပါတော့ငါအဲ့လိုပြောမယ်လို့မင်းတို့ထင်လားဟုတ်ကြည်နေငါတပွင့်ပန်းကိုရအောင်ဖန်ပြဟာဟေးအောင်မင်းယူနေလားဟမ်သူတို့စင်တန်းနဲ့မင်းတို့စင်တန်းနဲ့ဘာဆိုင်လို့လဲမိုးနဲ့မြေနော်ဒီမှာဟေးအောင်လူဆိုတာလေတန်ရတန်ရပဲမှားတယ်ကွာမမီတဲ့ပန်းကိုတုံးခုပြီးလှမ်းရင်လေမင်းမဲခွမ်းသွားမယ်ဒီမှာဟေးအောင်ငါကလည်းမမီတဲ့ပန်းကိုတုံးခုပြီးတော့မလှမ်းဘူးလေကားထောင်ပြီးတော့ခူးမှာမင်းတို့မယုံရင်စောင့်ကြည့်လိုက်တပွင့်ပန်းဆိုရယ်တပွင့်နေသောပန်းလေးကိုငါရေဘက်မှာထိုးဆိုင်ပြီးတော့မင်းတို့ရှေ့ကိုအရောက်လာပြမယ်ဟာကြည့်လိုက်ပြောရလိုက်တာပြောရလိုက်တာရှက်စရာကြီးရှက်စရာကြီးဟုတ်ပါဟုတ်ပါဘာဟုတ်ပါဟာဟာတောင်ပြောတဲ့အတိုင်းလုပ်တာပဲကွာတပွင့်ပန်းကိုဘလို့နှစ်ချက်ွက်တွေနင်းပြီးသွားချုပ်လိုက်လဲမသိဘူး။ဟာမိုက်တယ်နော်။ချုပ်လိုက်တာဘာအမှမပါဘူးကွာ။မဟုတ်မှလည်းရောဟဲ့။ဒီကောင်တပွင့်ပန်းကိုသွားထိုင်ရှက်ခိုးပြီးမျက်ရည်ကန်တို့တောင်းပန်လိုက်လို့တပွင့်ပန်းကတနာပြီးပြန်ချစ်လိုက်တာဖြစ်ရမယ်။ဟဲ့။ဟင်။ဘာမျက်ရည်ကန်ထိုးပြီးတောင်းပန်ရမှာလဲ။မင်းမယုံဘူးဆိုလို့ရှိရင်ဒီမှာတပွင့်ပန်းကိုမေးကြည့်လိုက်။ဟာတပွင့်ပန်းဟုတ်တယ်ဟုတ်တယ်။ဟိုဒီကောင်ခမားစီကိုဘလို့လာတွေ့ပြီးတော့မျက်ရည်ကန်ထိုးတောင်းပန်လိုက်တယ်ဆိုအမှန်တိုင်ပြောပြစမ်းပါဗျာ။ပညာယူခြင်းလို့ပါ။ကိုပိုင်ဆိုင်ကကျမနဲ့လာတွေ့တာမဟုတ်ဘူးရှင့်ဟေးဟာတပည့်ရေဘသူနဲ့လာတွေ့တာရကျွန်တော်ကိုထွက်ကောင်ကျော်စွာနဲ့လာတွေ့တာဟေးဘာကိစ္စရှိလို့လဲသူညမတပွင့်ပန်းကိုချစ်တဲ့အကြောင်းလေးပြောပြခြင်းလို့ပါဘာပြောတယ်ကွာဟာအေးရဲနားလေးရုံနဲ့လာတွေ့နေပြန်ပြီကိုထုတ်ကောင်ကျော်စွာရဲ့ညမတပွင့်ပန်းကိုချစ်တဲ့အကြောင်းလေးပြောပြခြင်းလို့ပါဆိုနေဦးလေးအဲ့ဒီကောင်အင်းနဲ့လှုပ်လိုက်ရာမင်းငါချမ်းရှိလာပြီဘာပေါက်ပြနေပြောနေရလဲဟာကျွန်တော်ပေါက်ကြပြောတာမဟုတ်ပါဘူးကိုရကျွန်တော်တကယ်ပြောနေရပါကျွန်တော်တပွင့်ပန်းကိုလေရင်ထဲအသေးလေးကနေမျက်မျက်နှုံနှုံနဲ့ကိုချစ်နေမိတာဟဲ့ကောင်မင်းကောင်နှစ်ချက်ခွက်လာမနင်းနဲ့နော်ဒီသင်းငါမွေးနေငါဖျက်တော့ပြီးကောင်းမှုကုသိုလ်လုပ်မလို့မင်းကောင်ပြဿနာလာမရှာနဲ့မင်းပြဿနာရှာတာမဟုတ်ပါဘူးကိုရကျွန်တော်အချစ်ကိုလာရှာတာပါဟာကျွန်တော်နာမည်ပိုင်းဆိုင်ပါကျွန်တော်ကဦးစောဖေဒေါအေးစံတော်ရဲ့တာကြီးဩရတာပါကိုဟုတ်အေးငါဒီမှာအရေးကြီးတဲ့ကိစ္စရှိနေနောက်မှပြန်ဆက်เอ้ยงาเดมาเยจิละเคสရှိနေနောက်มาပြန်ဆက်အေးပါကွာမင်းဖုန်းလေးခဏငါလာဘာဖြစ်နေရလဲမိတ်ကဖုန်းငါပြန်ပေးမှာဘောကွာမင်းလိုကောင်မျိုးอ่ะငါညမကိုချစ်တယ်ဟာလာဟုတ်ပါတယ်ကိုကျွန်တော်ဒီဖျားပြီးပြီးချမ်းပြီးပြီးပါကွာကျွန်တော်ခုချိန်မှာမအိတ်နိုင်မစားနိုင်ねနေပြင်းလေအယူးရှင်းလေကိုဖြစ်နေရပါတယ်ကိုရမင်းယူးနေလိုက်ကောတပွင့်ပန်းကိုချစ်တာတပွင့်ပန်းကိုမပြောဘဲနဲ့ဘာဖြစ်လို့ငါလာပြောနေရဟာဒါကဒီလိုရှိပါတယ်ကိုတပွင့်ပန်းကိုတိုက်ရိုက်ပြောတဲ့နေရအရန်ကိုယိုးနေပါပြီအခုလိုအုတ်ထင်းသူကိုလာပြီးပြောတဲ့နေရပိုသစ်ပါတယ်အခုလိုကျွန်တော်လာပြောတဲ့ကိစ္စကိုအကူကအကူညမလေးကိုပြန်ပြောမယ်အဲ့တော့အကူညမလေးကညမလေးကိုချစ်တယ်လို့လာပြောတယ်ဟုတ်လားဘလို့လူစားမျိုးကသူ့အိမ်မကိုတက်လာပြီးသူ့ကိုချစ်တယ်လို့ပြောသွားပါလိမ့်ဆိုပြီးပထမစိတ်ဝင်စားလာမယ်ပြီးတော့သူကျွန်တော်အရန်တွေ့ချင်လာလိမ့်မယ်ပြီးတော့ပိုင်ဆိုင်ဆိုတဲ့ပုံကူလေးဟာဘလို့ပုံကူမျိုးလေးပါလဲဆိုပြီးသူ့ရဲ့အတွေးကဘာရဲ့မှာစူးမှုပိုင်ဆိုင်ဆိုတဲ့လူဟာဘလို့လူစားမျိုးပါလဲအကိုလဲငယ်ကကြီးလာတာပဲဗျာကိုချစ်တဲ့မိန်းကလေးကကိုကိုစိတ်ဝင်စားလာပြီဆိုတော့တခါတည်းပွဲသေးပြီပေါ့ကွာတပွေပန်းကလေတဖြည်းဖြည်းနဲ့သူ့ရှင်ထဲမှာကျွန်တော်နေရာပေးလာလိမ့်မယ်ဩဩနောက်တော့ကိုဟင်အကိုမယုံဆိုလို့ရှိရင်တပွင့်ပန်းကိုပြောကြည့်လိုက်လေဟောဟဲ့ကောင်မင်းငါစိတ်ကိုမီးလာမချိုးနဲ့နော်ဒီနေ့ငါမွေးနေ့ငါထိုးတာကြိတ်တာမလုပ်ချင်ဘူးတွေးတဲ့ဆောင်လည်းငါမမြင်မြင်ဘူးဒီမှာမျိုးကပြောမယ်ငါမျက်စိမေ့ပြီးတင်းနဲ့သုံးကြည့်မယ်ငါဖွင့်ကြည့်လို့ရှိရင်မျိုးငါမမြင်မြင်ဘူးဒါပဲစပါ့တိနှစ်သုံးဟမ်ဟဲ့ကောင်
မောင်းလေမေမောင်းလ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 ေဦးလေးဖဲထားမှာမောင်းလေအခုရေကျွန်တော်အဲ့လိုမရက်ဆက်ပါနဲ့ဗျာကျွန်တော်ကလေအခုမျက်နှာတကဘာဒီပြီးလာခဲ့ရတာပါဟဲ့ကမင်းမသွားသေးဘူးလားမင်းရောမှာပဲသွားမင်းမသွားသေးတော့သွားလာဖဲမောင်းတော့ကောမောင်းတော့ဘယ်လိုယူနေလားသူနေမှာမသိပါဘူးဘယ်ရယူမှာလဲကွာမင်းဓာတ်နဲ့ကောက်ပါတော့လုံးဝမကြောက်တာအယူဖြစ်နိုင်မှာမလားကွာမစိတ်တယ်နော်ယူအောင်ပေါ့သေးသေးရမဟုတ်ဘူးဟင်ဟေးချမ်းမြေကိုလိုက်သွားသွားထွက်တော်တဲ့ကောင်ကားကိုတားထားလိုက်ငါးစီခေါ်လာခဲ့ဖျာအဲ့ဒီကောင်ကားနဲ့လာမှာမဟုတ်ဖျာစပိတ်နဲ့လာတာဟင်ဦးလေးဦးလေးပြောတော့ပေါ့သေးသေးမဟုတ်ပေါ့ကြီးကြီးဆိုအခုစပိတ်နဲ့လည်းကြည့်ဦးဘယ်လိုကောင်လဲကွာကားတူဘီစီးနေတဲ့ထေးသားတော်ကျွန်တော်ညမနဲ့ပေးစားဖို့စိတ်ကူးမရှိတာဒီလိုကောင်းတော့မတတ်မရအိမ်မောတက်ပြီးပျော်ရဲသေးတယ်ကွာကြီးတရားကောင်းလိုက်တာပေးလို့ကောင်းမျိုးနဲ့လာတွေ့တယ်ဟေးပြာကိုကြီးဘာကြီးနေရလဲဒီမှာခက်ကြောင်ကြောင်ချလိုက်တဲ့ကောင်ကွာညမလေးကိုချစ်တယ်ဆိုအိမ်မောတက်ပြီးလာပြောလို့ဟုတ်လားသူ့ပုံစံကဘယ်လိုပုံစံမျိုးလဲကိုဘလို့လူစားမျိုးကသူ့အိမ်မကိုတက်လာပြီးသူ့ကိုချစ်တယ်လို့ပြောသွားပါလေဆိုပြီးပထမစိတ်ဝင်စားလာ။ဟုတ်ရလားပြောပါဆိုသူ့ပုံစံဘလို့ပုံစံမျိုးလဲလို့သိချင်လို့ပါဆိုမှာ။ဟာတာသိကြတရားလား။ပြောရတာကပဇာတနာ။ညီမညီမလေးတင်းနှံပြီးရတဲ့အိမ်ကိုတန်းနေလာခဲ့ဒါပဲ။ဟုတ်။မလေးရောက်ပါလေဝမ်းမင်းကြော်တဲ့ပေါမုံကျဲကိုကြော်ဘူးတပွင့်မှမကြက်တော့လားအမလေးပန်းကသူ့ကိုကြော်တဲ့လက်ရမှာကြိုက်တာလေဦးလေးရဲ့ဒါရီကြော်ညီမမလေးရောမျက်စိမပြကြော်လားဒါညီမအတွက်ကဲကြော်လားပါစင်ဟယ်လိုဟယ်လိုအကိုကြီးကိုထုတ်ခေါင်ကြော်စွာဟာနမရလည်းရှိလိုက်တာဗျာခုထုတ်ခေါင်ကျွန်တော်ပိုင်ဆိုင်မှာမနေ့တော့လာပြီးရင်ပွင့်သွားတဲ့ပိုင်ဆိုင်လေးဟိုတပွင့်ပန်းကိုကျွန်တော်လာပြောသွားတဲ့ကိစ္စလေးပြန်ပြောပြပြီလားမသိဘူးအဲ့ဟာမင်းငါးဆက်ကိုမီးလာမကျွတ်နဲ့တော့ဒီမှာဖုန်းနဲ့မှမလို့ပြင်မတော့မရောက်ကရိုက်တက်တယ်သိလားအကိုကြီးဘာသူဖုန်းဆက်တာလဲမနေ့ကနှစ်ချက်ခွနင်းသွားတဲ့ကောင်လေငါဖုန်းနဲ့မပြောရလည်းမသိဘူးကွာဟိုခြံဆောင်ကိုအရေးဖုတ်ပြပြီးတော့ဖုန်းနံပါတ်တောင်းထားတယ်လို့ပြောတာပဲဟင်အကြီးကြီးတဲ့ကိစ္စဆက်စရာရှိလို့တဲ့မလူပါဘွာတဲ့ဒီကောင်ကသူ့ပုံစံဘယ်လိုပုံစံမျိုးလဲနေမလို့ဖြစ်နေတာလေတချိန်လုံးတော့လိုက်မင်းနေလေညီမတပွင့်ပန်းကိုချစ်တဲ့အကြောင်းလေးပြောပြခြင်းလို့ပါကိုပိုင်ဆိုင်မလာရင်ဟုတ်ပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုင်မှာဟိုတပွင့်ပန်းကကျွန်တော်ဘယ်လိုသိနေရလဲဒီကလည်းအရင်အောင်သိကျင်နေရဆိုတော့စုံစမ်းထားရတာပေါ့ကျမလေကျမဘဝမှာတစ်ခါမှရည်စားမထားဘူးဟိုတကယ်လို့ကျမရည်စားထားမယ်ဆိုရင်လေဟိုလေကျမရဲ့ချစ်သူကရုပ်ချော်ရမယ်ပညာတက်ရမယ်ယောက်ျားပြီးသားရမယ်လို့စိတ်ကူထားဟာဒါဆိုရင်တော့အတော်ပဲဗျာကျွန်တော်ကယောက်ျားလက်ပြီးသားတယ်ပညာလက်တက်တယ်ဟိုရုပ်ကတော့တပွင့်ပန်းကြီးနေတဲ့အတိုင်းပဲလေဟိုယူပါကလည်းမချူချာဘူးလို့တော့ထင်တာပဲမချူချာပါဘူးမချူချာပါဘူးကျမတွေ့ဘူးသမျှယောက်ျားတို့ထဲမှာလေကိုပိုင်ဆိုင်ရာဆွဲဆောင်မှုအရှိဆုံးရှက်တော့ရှက်လာ။အော်မရှက်ပါနဲ့အမှန်တိုင်းပြောတဲ့ဟာပဲ။အဲ့ဒီလိုနဲ့ချစ်သူတွေဖြစ်သွားကြတယ်ဆိုပါတော့မဟုတ်သေးဘူး။ဟမ်ကျမသူ့အချိုတက်လိုက်တာ။သူကတော့ကျမနဲ့ချစ်သူတွေဖြစ်သွားကြပြီဆိုပြီးတော့အရင်ကိုပြောနေရတယ်
ตัวเต็มเยอะตัวอีกแก้วก้อนด้วยน้ำเนี่ยคุณลุงมีตีจ้วงเข็มยาละว่าน่าพาเลยเขมยาโหตอนนี้พ่อใส่กูเบาหรอเลยมาเตรียมกูตัวเลยประมาณนี้แหละโอ้จนว่าหูเบาหรอเลยสั้นตายแล้วมาหนีได้ปะเอาล่ะด้วยน้ำเลยสั้นตายเลยไอ้นั่นมันจะเสียมาหนีได้เลยยังละลำจ่าดิวโอ้เอาล่ะโอ้จนว่าไอ้นั่นมันสกุมาหนีได้เขมยาโอ้ถ้าส่วนมันด้วยน้ำเนี่ยจนว่าไอ้นี่มันจะเชื่อใจบ่โอ้ด้านนี้ฉันรู้ว่าหูเบี้ยวตัวยามเลยมันดีขึ้นยังชาวร้านติ่งมาบ่โอ้โหบาลูกจำมันรู้เลยมาเดียใหญ่มันรู้โอ้แล้วบ่ใหญ่มันรู้ล่ะแต่ไงที่เนี่ยเราจะน่าหูเบี้ยวจ้าเลยแต่บ่ตีซ่าล่ะเว้ยเนี่ยแต่บ่ใหญ่ไปสุดจริงเลยหูตึบใหญ่เลยตลอดกองมาเปียไอ้โลเคชั่นเลยส่วนแต่บ่ใหญ่รู้ตึบกองมาล่ะๆไอ้มาใหญ่จําล่ะฮะไปดีกว่าดีเนี่ยเล่นหน่าเลยใช้โลกเอาไหมใช้โลกเอาไหมเลยใช้โลกเอาไหมสิโรเลยใช้เล่นหน่าบ่ฮะจะบ่ยังไม่รู้สู้กล้องมันอะไรเล่นไม่บ่าวเสี่ยวถ้าบ่ยังไม่รู้บ่าวเสี่ยวมาอดวินลงหน้าเพียงใช่มาฮะอ่ะเนี่ยเว้ยมีไอ้ย้ายขันอะไรเลยสู้ว่าเนาะอ๋อไปย้ายขันอ่ะมะเลยกว่าตู้ขอลาได้หาเนี่ยงาบอดาริဖြစ်နေလို့လေသူတို့လည်းရှက်ရှက်နဲ့ပြန်ဒိုးသွားကြတယ်ငါဘော်ဒါတွေကတော့ပြောသွားသေးတယ်မင်းနဲ့ဆိုရင်ဘာသဘောမတူကြရှိလဲငါတို့ကိုယ်တိုင်ခိုးပြီးမှာပေါ့ဟုတ်ဘာဖောက်ကောင်ကရှောက်ပြောနေတယ်ဘယ်လိုမရှုမလခံခဲ့ရတယ်ဆိုတော့လေအမှန်တမ်းပြောပြလိုက်အောင်လေโอ้โหโอ้ฉันว่าလေဓာတ်ပုံရိုက်မယ်ဆိုတော့ဓာတ်ပုံဆရာတွေပဲရိုက်မယ်ထင်တာအခုဟာဓာတ်ပုံဆရာမတွေပါလားနေမင်းကလေးတယောက်ကိုအရှက်မရှိမျက်နှာပြောင်တိုက်ပြီးတော့အိမ်မအထိတက်ပြီးတော့ချစ်ရဲဆိုရဲဆိုဟုတ်လားဟုတ်ပါဟုတ်ပါလေဗျာဟိုကျွန်တော်ကလေတပွင့်မန်းကိုတကယ်ကိုချစ်မိသွားလို့သူ့ကိုချစ်တယ်ဆိုရဲအကြောင်းလေးသွားပြောမိတာပါဟုတ်မယ်ချစ်တယ်ဆိုရဲကာအဲ့ဒီချစ်တယ်ဆိုရဲစကားကိုအခုတစ်ထောင်ပြောင်ပြောပါဟာခမရလေဗျာအဲ့ချစ်တယ်ဆိုရဲစကားဖီလာမှာပြောလို့ရတာဗျာဒီအိမ်ဗလိုင်းပြောလို့ရတာမဟုတ်ဘူးအေးအဲ့ဒါဆိုရဲညုံတော့ဖီလာကိုလက်ပြရတာပေါ့ဟုတ်ပြဒီမှာကျွန်တော်ဝိုင်းဖဲကုန်ကြပြီဗျာ။ကျွန်မကိုယ်တိုင်ဖဲခိုင်းလိုက်တာရှင်ကိုဟုတ်တယ်ပေါ့မင်း။ဟာရစ်ဆက်လိုက်တာတပွင့်ပန်းရဲ့။အော်ဒုက္ခတွေမှုတ်ချရောက်လာပါပေါ့လား။ကိုဟာကြံစင်မင်းလို့လှမ်းပြစ်မကြွမ်းပြင်မဲ့။မင်းနှုံးမင်းလို့အချစ်ကြမ်းမိတော်တော့ဝေခံပါတယ်တပွင့်ပန်းရဲ့။အချစ်ကြမ်းလို့အပြစ်ဆက်ဆန်းနေပေးမယ်ဆိုရင်လေတပွင့်ပန်းရဲ့သဘောပါပဲ။အိုင်မဲ့ခင်ဗျားတို့မိမဖြစ်နေလို့ကြောက်ကတီးခန့်နေရနော်။အကောင်မဲ့မနေနဲ့။မင်းမတင်ရဘာလို့ထလဲနားလေလာဦးလေဟဲ့ရတယ်လောက်တယ်ကဲအမအမလေးရှင်နေတော့ကဲဒီတစ်ခါခုနောက်ကကြံတဲ့ကောင်တွေအဖြစ်ပါတက်တိုင်းနေတယ်အခုရသည်တပွင့်ပန်းကိုပိုင်ဆိုင်ဘလို့ချုပ်လိုက်တယ်လဲဆိုတော့မပါသေးဘူး။အဲပိုင်ဆိုင်ကလာဝဲလိုက်။တပွင့်ပန်းကပြန်ဝဲလိုက်။ဟာကြည့်တော့ကွာ။ဒီလောက်စင်တန်းကြီးกว่าချားတဲ့မိုးနှံမြေပေါင်းဆက်သွားတာကွာ။ခိုင်လုံးနဲ့ကြောင်ပြားချက်တစ်ခုရှိရမယ်။ဟုတ်တာပေါ့ရှင်။နောက်နေ့ကစပြီးတော့ရှင်တို့တငယ်ပြန်လေ။အယူအမဲသားကျွေးမိတယ်လို့ကျွန်မတော့တဲကြီးမဲယူလိုက်တော့ကြိုက်မရှက်ငိုင်းမရှက်ငက်မရှက်ဆိုတဲ့စကားပုံလိုပေါ့ကွာငါကလေတဖွင့်ပန်းဟိုမှာငက်ကြီးကြနေတာဆိုတော့ဘယ်ပဲဘယ်ပဲရှင်းလာပြန်ပြီလားဒီမှာရှင်ကျမောက်လာဝဲနေနဲ့
အသက်ကြီးသွားမယ်ဘာမှဖြစ်လာမှာမဟုတ်ဘူးနေစမ်းမအောင်ရှင်ဘာဖြစ်ချင်တာလဲပြောစမ်းမအောင်ဒူဝင်မန့်ရဲ့ဒူဝင်မန့်လည်းတည်ရတဲ့အတန်းနဲ့ဒံယာဘလဘောနဲ့ကြံရမရဖြစ်နေကိုယ့်ရဲ့အချစ်တော်ကိုရလေတပွင့်မန်းတယောက်တည်းကုစားပေးမှရမှာမလို့ပါဆိုလဲတေးလိုက်အော်လူရကျမအောင်နဲ့တွေ့မင်းရှင်တာတစ်ခုပဲရှင်လူဖြစ်ပြီးလူဘဝမျိုးရောက်လာတယ်နောက်တစ်ခုကဒီဘဝတည်းရတယ်ပါလို့ရမထွက်သေးရလေသူမွေးထားတဲ့ခွေးတကောင်နဲ့စားတူစားရစားကျမတို့လူမိမမျိုးတွေနဲ့ကြာတော့တဝိုင်းနဲ့တော့တူစားကြကြလူလူချင်းတူပါလို့လူခွဲခြားစံခံတူတူတူကောင်းကောင်းမလားကျမမစက်မိမဲ့ကာသန့်မှန်နေမရဲ့ငှားတော့လိုက်အိမ်မဆန်းစိတ်ထားကောင်းတဲ့လူတွေတော်များတယ်ကျမတို့ဆိုရှောင်သွားကြရပါပဲဘာကြောင့်များလဲဒီမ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 အေးဒီဘာပြမလိုက်ခင်ဗျာဒီမရှင်းကြည့်ရတော်တော်ပားရိုက်ခံချင်နေတဲ့သူရဲ့ဟာခမရလည်းဗျာလူကိုတွေ့လိုက်တာနဲ့ရိုက်မယ်နှက်မယ်ဆိုတာကြီးပဲကျွန်တော်ခမရစီကအကူအညီလေးခုတော့တောင်းချင်လို့ပါတကယ်လို့ခမရကူညီမယ်ဆိုလို့ရှိရင်ခမရဖြစ်စေချင်သလိုကျွန်တော်တစ်ခါရဲ့လဲသေးလိုက်မယ်ရှင်လဲသေးမယ်ဆိုရင်ကျမကူညီမယ်ပြောပြောကျမပါကူညီရမှာလေဒီလိုပါဗျာဟိုကျွန်တော်အဖေကိုလေဖုန်းတစ်ချက်လောက်ဆက်ပေးစမ်းပါဟာကျမဘာလို့ဖုန်းဆက်ရမှာလဲဒီလိုလေဗျာကျွန်တော်ကတပွင့်ပန်းရဲ့အကူအညီကိုသွားပြီးတော့တပွင့်ပန်းကိုအယူအမူချစ်နေတဲ့အကြောင်းပြောခဲ့သလိုတပွင့်ပန်းကလည်းကျွန်တော်ကိုအယူမူချစ်နေတယ်ဆိုတဲ့အကြောင်းကျွန်တော်အဖေကိုဖုန်းဆက်ပြီးပြောပေးစမ်းပါဒါမှတက်ရောက်အားမှာတိုင်ပြန်တက်ရောက်အားရှိတယ်ဆိုရယ်နျူတန်ရဲ့နေရာမှာမှန်တော့မှာပေါ့ဗျာရတယ်လေရှင့်ဖေဖုန်းနံပါတ်ပေးရှင်ယူနေတဲ့အကြောင်းပြောပြီးကိုသားကိုထိန်ဖို့ဆက်ပေးမယ်ဖုန်းနံပါတ်ပြော09 433 4040ဟယ်လိုအော်တပွင့်ပန်းလားတကယ်ချင်းစီကဖုန်းငှားလိုက်ရကျတော့ရမ်းနဲ့သွားပြီဗျာခုလိုဖုန်းနံပါတ်ပေးတဲ့အတွက်အရန်ဝင်ကျေးဇူးတင်ပါတယ်နော်နောက်အကြောင်းရှိရဆိုရင်ဒီဖုန်းနဲ့ဆက်လိုက်မယ်တတာတို့ပြီဟိတ်ကောက်တွားပါရောငါစင်နှစ်ချက်ကွက်နေမျိုးဖုန်းနံပါတ်ညာယူသွားတာဟယ်လိုရရှိမင်းမင်းတမမင်းလားနေငါစီရောဖုန်းဆက်ပြန်ပြီလားနင့်ငါမချစ်နိုင်လို့တခါတည်းပြောထားပြီးသားလေတိတယ်တိတယ်တိတယ်နော်နင့်မချက်တွေတိုက်တွေကားတွေလန်ခူစာတွေစိတ်နဲ့တွေဘလောက်ရှိဆောင်ငါကိုသိထားပြီးသားအဲ့ဒါနေပဲငါနင့်ကိုပြန်ချစ်ရမှာလားဟမ်နင့်ရောငါစကားအကုန်ပြောထားပြီးသားနော်ငါရင်ထဲမှာတဖြုတ်ဖြုတ်ကြွေကြနေတဲ့ကောင်မလေးတယောက်ရှိတယ်လို့နင့်ငါရမချစ်နိုင်ဘူးဒါပဲနောက်မဆက်နဲ့ဟဲ့နေငါတငယ်ကြီးကိုစောင်းပြောနေရလားဟောဘယ်ရလာစောင်းပြောရမှာလဲဒီမှာဒဲ့ပြောနေရဒွင်ပန်းရဲ့မင်းတို့ကိုတန်တန်တတနဲ့ဖလန်ဖလန်ထနေရမင်းသိဖို့ကောင်းပါပြီဒီမှာတော်ကီရီရလန်ဘျူဟာရီရဆမ်းမင်းမအိုင်ဒီယာနွမ်းနေပြီရှင့်ရောကျမကတော့ဆွမ်းမယ်တွားတွားညောင်းတော့ရပါတယ်ရပါတယ်ပြောထားပါနော်တနေ့ကျရင်လေပိုင်ဆိုင်ကိုမင်းပိုင်ဆိုင်ရှင်လာစီရမယ်ကြည့်လိုက်ကျမလားเอ๊ะใส่มาจังไงพี่อ๋อรู้ล่ะรู้ล่ะแล้วตั้วอยู่มายามาบ่คลาไล่แค่โอ้เป้นี่ที่มาคลาส่องน่ะเฮาเปลี่ยนละคลาส่องเนาะเฮาเนี่ยเปลี่ยนละเนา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 ะติ๊กติ๊กบ่นำมาไหนရှင်မလို့လူလဲចောင်းမှလဲចောင်းမှမလို့လမ်းမှလဲလမ်းမှမလို့ဘာလို့လိုက်နှောက်ရက်နေရလဲဟောချစ်လွန်းလို့ရောက်ရက်ခက်နေလူတရားကိုနှောက်ရက်ခွန်းတော့ပြုတ်သင်ပါလေကွာဒီမှာတော်ကီတွေကဟောင်းနေရွာပြန်ပြီးနွားចောင်းလိုက်ရောဟောကိုကအာရရအကျူစရာတွေရှောက်ခင်းနေတာမဟုတ်ပါဘူးဟောဒီရှင်မကြီးတွေကနေပြီးတော့လေမင်းကိုတကယ်ချစ်တာပါမင်းအတွက်ဆိုလို့ရှင်ကိုအသက်ကိုတောင်ပေးရဲတယ်အဲ့ဆိုရှင်အခုရေတဲ့ခုံစင်မသေးပြ
အဲ့တော့မနောက်နဲ့လေရှေးရအနေကြီးမတော်တော့တကယ်သေးဘောပဲနဲ့လို့ရှင်ခုနပြောတော့အသက်တောင်ပေးရဲတယ်ဆိုအသက်ပေးတယ်ဆိုတာမရခင်မှာမပေးရဘူးမင်းနဲ့ကိုနဲ့ကလေး3-4ယောက်လောက်ရပြီးချစ်လို့ဝါမှပေးရတာဟာဝါအောင်ချစ်ပြီးဆိုရင်တော့လာတာဆယ်ကပြအသက်ပေးပြီးသေပလိုက်မယ်ရှင်ကျွန်မမသေးခိုင်းပါဘူးဟဲ့မတွေ့လားလက်စွပ်အခုကျမပြစ်ချလိုက်တဲ့လက်စွပ်လေးကိုရှင်ရအောင်ပြန်စေပေးနိုင်ရှင်ကိုကျမပြန်ချင်မယ်ကဲရှင်အချစ်ကိုလက်တွေ့သက်သေးပြ။အော်ရှင်တေဝါနော်ကျမနဲ့ဘာမှဆိုင်ဘူးနော်ပြလေဒီကိုလက်ပြမကူးနိုင်ရင်တော့တဖက်ကဲတော့အယောက်ဆိုင်မဲ့သူပါခွာတန်တန်တန်တပွင့်ပန်းရေအမျှသာဝေပေတော့ဖျော့ဖျော့ငါမတိလို့မေးပြရစီဟိုအဲ့ဒီလက်စုပ်ကလေးကိုမင်းရေထဲကနေပြန်ဆယ်လို့ရလားရရတယ်လည်းမဟုတ်ဘူးမရဘူးလည်းမဟုတ်ဘူးကွာဟမ်ဟိုမင်းစကားဘာလဲကွာကျမတော့အဲ့ဒီစကားကိုနားလေทำไมเลยจม้าเลยสุโอ้ล่ะပြောတော့ဖြစ်စင်ဖမ်းမယ်ကြားဖမ်းမယ်နဲ့ရေထဲကြွားလက်စွပ်လေးတော့ပြန်မရှာပေးနိုင်မယ်နဲ့ဟောပန်းရေဒီလက်စွပ်လေးကိုပြန်ရှာမပေးနိုင်တာနဲ့ကို့အချစ်ကိုမယုံကြည်ဘူးဆိုရင်ပန်းမသွားမှာပေါ့ပန်းတော့ကိုအခုလိုမျိုးဒုက္ခတွေအမျိုးမျိုးခံပြီးတော့အရေးလို့တကောက်ကောက်လိုက်နေဆိုတော့ပန်းကိုချစ်လို့ပေါ့ပန်းရေဘိုးတော်တွေဘွားတော်တွေပြောခဲ့သလိုပေါ့စားလဲဒီစိတ်သွားလဲဒီစိတ်အိတ်လဲဒီစိတ်ပန်းကလေကို့ရှင်ထဲမှာ24နာရီအချိန်ပြည့်အများအားရှိနေရပါပန်းရေဒီမှာအချစ်ဆိုတာနှစ်ယောက်စလုံးရဲ့ရင်ထဲမှာရှိမှမွေးဖွားနိုင်တာ။ကျမရင်ထဲမှာရှိုံနေရပေးစရာလုံးဝမရှိဘူး။ရှင်ဒီလိုယူကြောင်မူကြောင်လုပ်နေမဲ့ဆာကို့ဘဝကိုတိုးတက်စူးစမ်းပါလား။ဘာလို့အချစ်ချင်းနဲ့ရှောင်ရင်လဲ။အိုးကိုကတော့ချစ်ပြီးအချစ်ချစ်ပြီးအချစ်ချစ်ချစ်လီဆက်ချစ်ပဲ။သိလိုက်ပါလား။ဦးကြောင်ကြောင်နဲ့ဒီမှာရှင်ရိုးရိုးလေးပဲပြောလိုက်မယ်။တောက်နေကြဆေးကိုမှန်မှန်တောက်နေပြင်းနဲ့တတိထား။အာပန်းရယ်ကိုကလေကိုရဲ့အချစ်တရားဆင်းမပြီးတော့ဘူးပန်းပန်းရဲ့မျက်နှာပေါ်မှာလှပသားခဲ့ဘူးဆိုလို့ရှိရင်တော့ကျေစင်တွေကိုချီရခံပြီးအဲ့လာမင်းကိုပြန်ရှာပေးမဲ့သူပါကဲပါလာမင်းကိုမရှာနဲ့ကျမကိုရှာအနက်ဖန်မနဲ့မိုးလင်းတာနဲ့ကျမကိုတွေ့အောင်လိုက်ရှာညနေ9နာရီတွင်ရှင်ကျမကိုရှာနိုင်နေစေရှင်အချစ်ကိုကျမလက်ခံမယ်လို့လေဟာစိတ်ချကဘာကြီးရဲ့ကြိုက်တဲ့နေရာမှာသွားဖို့ပန်းကိုလေမတွေ့ရအောင်ကိုရှာပြမယ်အေးပါရှင်ရှာလို့မတွေ့ဘူးဆိုရင်လေမနက်ဖန်ရှင်နဲ့ကျမတို့နောက်ဆုံးမယ်ဆိုညညမှတ်ထားအောင်ရှာလို့မတွေ့ရင်တော့ကွမ်းပြီကွာတမွင့်ပန်းပန်းဆိုင်ဆိုတဲ့ကောင်ကလွယ်တာမဟုတ်တော့နေဗမာပဲပုံနေပုံနေနေကို तू မတွေ့တွေ့အောင်ရှာမှာပဲပြီးတော့ तू ကဘာမှအကြောက်လန့်ရှိရမို့နေနေဒီဆုတ်လိုက်လာမှာဟောတခါလဲနေကိုနဲ့ပြဿနာတက်ပြီးပြီမဟုတ်လားဒီမှာ तू ငါ့ကိုဘလို့ပဲရှာရှာလုံးဝရှာလို့မတွေ့စေရအဲ့ဆိုလို့ရှိရင်နေဗမာသွားပုံနေမှာမဟုတ်လို့လဲသူတို့အိမ်ကနေလို့အိမ်နဲ့မျက်နှာချင်းဆိုင်ဆိုအေးလေအဲ့ဘာဖြစ်လဲသားငယ်လေးကတော့ចောင်းသွားနေတယ်။သားကြီးကတော့ចောင်းပြီးသွားလို့အလိုလိုက်ရှာနေတာလေ။ဩဟဲ့ဘယ်ဟာအဲ့တယ်ပါလဲဟမ်။ဩအဲ့ရှိရသူ့တငယ်ချင်းစီလာတာလေ။အဲ့တကားတောက်ခတ်ထားလို့ဒီမောက်ခွတ်တောင်းဒီမှာပဲစောင့်နေတာ။ဟင်။အဲ့ရှိရဘုဘုမင်္ဂလာတောင်းသွားကြတယ်အဲ့သမီးရဲ့ညနေလောက်မှသူပြောင်းလို့မထင်နဲ့။ तू ကနေရလာတာတဲ့။ကားကလည်းညနေ9နာရီမှထွက်မှာတဲ့။အဲ့ဒါရန်ကုန်မှာလည်းအတိအကျမရှိဘူးဆိုလို့ကျမအိမ်မှာပဲစောက်ခိုင်းထားရတာ။ဩ။အေးကွယ်ဦးတို့အရာတော့ဘာမှအားနာစရာမရှိပါဘူးကွယ်နော်။ကျေးဇူးတင်ပါတယ်အကေ။ညနေ9နာရီတွင်ငါ့ကိုဘယ်လိုမှရှာလို့မတွေ့နိုင်တော့ဘူးပေါ့။9နာရီတွင်ရှင်ကျမကိုရှာနိုင်နေစေရှင်အချစ်ကိုကျမလက်ခံမယ်လို့လေอ
တမီးရဒီကိုဘာနဲ့လာတာလဲ။တက္ကစီနဲ့ပါလေ။ဟမ်။နေရနေဒီကိုတက္ကစီနဲ့လာတယ်ဟဲ့လား။အော်မဟုတ်တမီးစကားမှားသွားလို့အဝေးထိပ်ကားကနေဒီကိုတက္ကစီနဲ့လာတာ။အော်အဲ့ဒါသားအကြီးပိုင်ဆိုင်ရဲ့ပုံလေဟယ်လိုဟယ်လိုတာအမေဒီနေ့စင်ကပြစရာရှိတယ်နော်ညနေ၄နာရီအကြောက်ပြန်လာခဲ့မေဟိုဒီနေ့လေတာသေးရှင်တော့အရေးကြီးတဲ့ကိစ္စတခုရှိနေလို့အဖေကိုပဲလဲပို့ခိုင်းလိုက်ပါနော်မေနော်ခါမှာပဲဘာလို့မှတော့အရေးကြီးနေလဲမသိပါဘူးသေရေးရှင်ရင်တော့အရေးကြီးနေလို့တဲ့သူငေါ့အသေးအတန်လိုက်ရှာနေရလို့သူ့အမေကိုတော့စိတ်ခန့်လိုက်မပို့နိုင်ရှာဘူးဒီတဖို့နာမည်ကိုအမေကဘယ်လိုသိသွား哦ဟိုကောင်ဒိဋ္ဌိကျက်လက်ချက်ပဲဖြစ်ရမယ်ဒီကောင်ကဟောလူသားမတန်းနေအကုန်ပါလားပါပြီဟုတ်တယ်မိအိမ်မှာပဲစောင့်နေလိုက်နော်လေးနေလောက်ကြာရဲ့တားငယ်လည်းကျောင်းမှာပြန်ရောက်လာလိမ့်မယ်အဲ့ဒီအချိန်ဆိုရင်အတီလို့လည်းပြန်ရောက်မှာပါတကယ်လို့နောက်ကျနေရဲ့တမိသွားတာရှည်သွားလိုက်နော်ဟုတ်ကဲ့ပါမိhello hello ဟိုကိုပိုင်ဆိုင်တို့အိမ်ရပါလားခင်ဗျာဟိုသူမိဘနေနေစကားပြောချင်းလို့ပါဟိုသူမိဘတော့မရှိပါဘူးရှင်ဘာကိစ္စရှိပါလဲဟိုကိုပိုင်ဆိုင်ဆင်းရုံရောက်နေလို့ပါရှင်ကာစီယာအရေးကြီးတဲ့လူနာတွားကြည့်ရမှာမြင်းမြန်မောင်းမြင်းမြန်မောင်းပါရှင်爸这弄地个一个人那撇比到的我阿丁路啦阿丁阿培长这弄一飞满哪里面哪要与不吹比到我追你啊你的你慢了吧阿这弄切度一来说啊ရေကန်ထဲမှာပြန်ရွှေ့ဆဲယူမပေးနိုင်တဲ့အတွက်ငိုကြွေးနေရကြောင်းပါအပင်လူသားမပူလေမပူလေကျွန်ုပ်ဆဲယူပေးညီလာလေအပင်လူသားယူသွားလောကျွန်ုပ်ချစ်သူဤလက်စွပ်မှာဤလက်စွပ်မဟုတ်ကြောင်းပါဟင်ဒါဆိုလဲရတယ်နောက်တစ်မျိုးလာတာအသင်လူသားယူသွားပြီလို့ကျွန်ုပ်ချစ်သူဤလက်စွပ်မှာ
ีแล้วสุดแล้วมาห้าเจ้ามาอามองลุเลี้ยงอัตินดีกาโยดาลาบิดีไก่ไม่ลาลาเกอัตินดูดาโกงเงินตัวอยู่ตัวบิดอเจ๊ดูว่าแม่เดินมีเจ๊ดูว่าแม่เจ๊ยังจะนู้ยังไงเราหนามีเลยเปลี่ยนจ้าเรามีเปลี่ยนจ้าเรามีโอ้ครั้งนี้บ่าวเดินมีครั้งนี้บ่าวบ่าวบ่าวจะนู้ยิ่งจะดูจะพูดแบบมาเลยยังไงเรื่องตัวจ้าตัวบ่าวเดี๋ยวจะนอนอยู่งูยาไปอุ้งนอนมีมังงูจุ้ยเลยมังงูจุ้ยเลยจะนู้ใช้อยู่เป็นมีเกะลาเลี้ยข้าวหลงฮ่าเอ็นจิลินาโจลีแต่บอกว่าสิก็ล้อฮียูสองตัวไปแล้วยูสองตัวไปแล้วโอ้จีซูจีลาวาเลยนะมีเอ้จีซูจีลาวาเลยเฮ้ยดูยังมาฮะอะไรฮะเลสโซกิซานัวจ้าเรายูตาเดล่าเอ็นจิลินาโจลีจ้าเรามายูมาตาป้อมเมยองซูยัวกันนี่ตีกันเนาะมูบานะมี้จีตีกันเนาะมูบาอะเจ้าสิบาดิหึบาอะเจ้าหนูบาอะเจ้าหนูชอบตินซะอะฉะนอกอีฉิดูมาแองเจลีนาโจลีมะห่อเจ้าอะฉะนอกกะญินลิงอะเต็นนะมี้จีอะออนซ้อโหผันซินไปละดันอะฉะนอกกะออนซ้อมะห่อเจ้าญินลิงอะชิมี้จีอะฉะนอกอีฉิดูตะบ่วนปั้นอาผันซินไปละดันหึนาวซ้อไนอะเต็นนะมี้จีอะ3ယောက်စလုံးယူလောဟုဆိုလင်အကျွန်ုပ်အခက်တွေ့ရပါလိမ့်မည်3ယောက်စလုံးဆိုရင်ကျွန်တော်မျိုးမတက်နိုင်ပါတယောက်တည်းသာလုံကျွေးနိုင်ပါမည်ခရားဩအတင်လူသားက3ယောက်စလုံးကိုမယူနိုင်ဘူးပေါ့ဒီလိုဆိုရင်လေအဲ့ဒီ3ယောက်စလုံးကိုကျွန်ုပ်ပဲယူလိုက်ပါတော့အမ်အလိုမလုံးနဲ့လေအလိုတော့မလုံးနဲ့လေအတင်နေပြီအတင်နေပြီဟာအတင်နေပြီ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 နောချင်းနေရောအကိုကြီးတီဝိုင်းရှော့ရှိရနော်တတိထောင်အကိုကြီးကအရာရာငွေနဲ့ပေါက်ပြီးဖြည့်ရှင်းတတ်တော့ပန်းတို့ချက်ကိုလည်းငွေနဲ့ခင်မျိုးနင်းချင်မှတေးကြတယ်အကိုကြီးကငွေကိုရှည်လို့ဖြုံးပြီးလက်ညှိုးညူရန်ရေးဖြောင်လှုပ်တတ်တယ်ကိုရဲ့ပန်းရဲ့ပန်းရဲ့အကိုကြီးလိုပဲပိုင်ဆိုင်ဆိုတဲ့ကောင်ကလည်းလက်ညှိုးညူရန်အချစ်ဖြစ်အောင်လှုပ်တတ်ပါတယ်တွားပါဟိုတခါအသက်ပေးပြီးချင်မယ်ဆိုတော့ကလည်းအာလူးတွေကျွေးပြီးတော့ကဲမယုံရင်လက်တွေ့ပြမယ်မျက်စိမိတ်အရေးတဲ့မျက်စိမိတ်ခိုင်းပြန်ကဲမိတ်ပါမိတ်ဆိုမိတ်ပြီမိတ်ပြီကဲမျက်လုံးကိုဖွင့်ကြည့်လို့ရပါပြီတို့ကရေရဲစင်းမြွဆွဲထားတာ哦ဘာလို့ပေါ့အမှန်တည်းမပြောရလဲအချိန်မတန်သေးလို့ပေါ့ပန်းပန်းကိုကိုတခုတော့ထပ်ပြီးကြိုပြောထားလိုက်မယ်ငွေမျက်နှာတခုတည်းကိုပဲကြည့်တတ်တဲ့ပန်းရဲ့အကိုကြီးကလေအချိန်တန်ပြီဆိုလို့ရှိရင်ပန်းနဲ့ကိုသဘောတူစေရမယ်မပြောရဲဘာလို့အဲ့လိုမျိုးပြောနိုင်တာလဲပြောဘာဖြစ်လို့လဲဆိုတော့ကိုကပန်းကိုအချိန်ရဲ့တိတ်ခါဖို့10ဘာနဲ့အညီချစ်ခဲ့လို့ပေါ့ပန်းအချိန်ရဲ့တိတ်ခါဖို့10ဘာ yesတယောက်เท้าโหเว้ยฉิดเด้2 2ယောက်မရှိတဲ့အချစ်မျိုးနဲ့3 3နဲ့ခြားစကားမျိုးမဟုတ်ဘူးเนาะ4 4 4နဲ့နဲ့နဲ့ကိုฉิดတာ5 5စုတော့ဖျားပွင့်မဲ့အချင်းထီလဲฉิดနေအောင်ပါ6 6ကတ်နေတဲ့ဘဝမှာ9 9ရက်ပတ်လုံးလွမ်းလွမ်းနေရလို့10 10ခိုးတဲ့အချင်းလေးမှာတော့တတိယနေတယ်9
ကိုကိုရာလဲအချက်မှအချက်ဆယ်ဆယ်သက်ဆယ်ကပါဆက်ချက်သွားမယ်ဆိုတာရှုံရှုံမှတည်းရှင်ပန်းလည်းကိုမြင်ချင်းချစ်ခဲ့တာလည်းမဟုတ်အနီနီလို့ချစ်မိတာလည်းမဟုတ်အပြောကောင်းလို့ခိုက်သွားလည်းမဟုတ်နှလုံးသားချစ်လိုက်ဆိုလို့ချစ်မိခဲ့တာ ဟိုမှာတခိုးတွေလိုက်ဖမ်းနေကြလို့လာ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 ဟာဘာလဲဦးကြောင်ကြားနဲ့ကြောင်ဖတ်နေရလဲကိုကတခိုးမလို့လားဟုတ်တယ်လေကိုကပန်းရဲ့အကူကြီးမသိအောင်ခိုးချစ်ရတဲ့အချက်တခိုးလေဟိုကိုရုတ်ကိစ္စကိုပန်းကိုရပါပြောသေးလဲဟင်ကဲပါတနည်းအားအေးစေးစကားသွားပြောရလာတနည်းပြတော့ပါလေကိုမှာတညာလုံးအိတ်လို့တော့မပြောဘူးပန်းဟိုပန်းကိုရပန်းကိုစူးသေးလားဟင်ကြောက်တက်လိုက်တာလေလွန်ပါရောကိုကြီးကဘာမှမပြောဒီက
ာပဲဒီထက်ပိုရင်အေးဝါဟိုအိုင်စခရီးနှစ်ခုလောက်တောင်းဝယ်ခဲ့ပါလားချောကလက်နော်โอเคခဏလေးစမလေကိုကြီးတရားတွေ့လားတကယ်တည်းလည်းမတွေ့ပါဟိုမှာဟိုဟိုလေတငယ်ချင်းတွေရာကိုအနောက်ကလိုက်လာမယ်ဆိုလို့စောင့်နေရဟောရေကဲမမထားတာရပါပြီအမလေးအာအေးခွေအေးအေးဒီတော့မင်းကရေကဲမဆိုင်အလုပ်သမားဟာလားဟုတ်ပါတယ်ခင်ဗျာကျွန်တော်အလုပ်သမားပါခင်ဗျာဩဩဩဩဟာအမလေးအမလေးဟဲ့ငါကြိုက်တာတော့ရေးတာလေနင်းကဘာဆိုင်လို့ကြားလိုက်ဝင်ကြောက်နေရလားဟုတ်ပါဘူးအာခွေဘာလုပ်မလဲခွေမလုပ်ပါနဲ့ညီမလေးတောင်းပါဟာထားတော့အရေးမပါတော့အရာပေးတဲ့ဟာမှာဟင်ညီမရမင်းမသိရင်မှတ်တာထုတ်ခေါင်းဆိုတဲ့ကောင်က928လက်စိတ်ဝင်စားဘူး1500လက်စိတ်ဝင်စားဘူး9000တန်းမစိတ်ဝင်စားပဲမှတ်ပါမင်းမလောက်ပါနဲ့ခေါင်းညီမလေးတောင်းပါပါရဲ့မလောက်ပါနဲ့မင်းကရေကိုရင်ခွေးဆိုရင်ငါကပင်မင်းရေကိုရင်ခွေးဆင့်လောင်နဲ့ပင်လည်းကိုလာမရှင်သေးကွာမှတ်တာခေါင်းအဲ့လိုအနိုင်မကျင့်နဲ့နေမသာပိတ်တာနေမသေးသွားမယ်ခေါ်သွားလားခေါ်ရင်ရေကိုရေမွေးလောက်အဆင်နဲ့ပင်လေကိုလာမရှင်နဲ့အဲ့ဒီစကားတခုံးကကျုပ်ရှင်ဘက်ကိုဓာတစင်းလိုထိုးဆိုင်ခဲ့တာပဲကိုထုတ်ကောင်းကြော်သွားကနေပဲရိုက်ခွဲရတယ်
Hello. Hello. The boy band is bad, lah, kamyah. Hey, kau. Lena dah ujian ni bau. Kau aku tu ni bau cuci sebelum. Bagi saya sedar lah, kamyah mana bi? Jono ablah mahu. Acheh na bu ni deh, lewa. Jono yang jengu ni ali. Hari kebayi tu kulo mama. Aci je akan nazung Eden band ujian. Eh, tapi mac. Papa mama pun di dalam itu kuba biasa sih. Hei, kau cido. Mereka sekarang mila masuk ni no. Ngau ntar jaga orang ni mana ni. Mereka ngaku ni kasih ni mili sumi benar la. Naku betul macam mana, tapi. มาเลยว่าลูกเสี่ยวไม่ขอบยาเลยที่เกิดสาจะงั้นมาแล้วกันลูกไม่ยอมเนาะมองยามามองลูกไปใส่จีเลยจีเอ๋สุดละชิดว่ากูยุ่งไม่รู้แต่เดี๋ยวเอ๋มาเองเนี่ย มีงาขอดูเลยงานจะมาเลยเนี่ยจะบอกดูขอดูนี่นะหมอปุ่นเนาะงานจะมาเลยจะเป็นไปยังแต่ละท่านสงสูงมาขานายลูกสงสูงตัวมาโซลูมีงาขอดูนี่นะน่าเลยล่ะฉันว่าแล้วจะเป็นไปยังแต่กูแล้วแต่สงสูงมาขานายมาวูมีงานจะมาเลยไม่เป็นไรบิดกูแล้วกูเสียชอบปะละกว่ามีงาเต้ามาเลยฮะอันนั้นเราไม่รู้ว่ามันเป็นไงมาวูจะเป็นไปไม่ใช่จะเอาควันตัวมาบ่ปลุกมาเลยแล้วมาไม่ถูก จะโน้ตแต่สับปีเสียนะโมดว่าแต่เพื่อนบ้านชิมากูพี่มาบ้าวุ้ยเฮ้ยไม่เสกุ้งเองไม่ได้เช่ามันนี่เนี่ยจะโน้ตจะโน้ตเองไม่ได้แต่เก็บพี่ลาเลยไม่รู้ยุ่งจีท้าบ้าเลยไม่ได้ไปเต้ามาพี่ลามาบุพี่กูพี่ลาไม่เปล่าพี่จะได้ไม่ยุ่งกับเต้าไม่กว่าอ่ะตีใครไล่ไม่ตัดยังไล่ลูกไม่ยิ่งนั่นลูกน่าเสียเลยเปล่านั่นลูกน่าเสียเชื่อสุราเสียเลยขมยามาอ๋อเชื่อไม่เสกุลาไม่เสกุกว่าเชื่อไม่เสกุลาพี่ลาไม่มาอยู่ท
ောင်လက်ဆိုရင်ပြန်တန်းကျင်လာမယ်။ရွှေလောင်အိမ်ကိုတော့ခတ်ထားလို့မရဘူး။လူငယ်တွေရဲ့အချစ်ကိုခမရနားကိုနားလဲပေးရမယ်။နားလဲပေးတယ်။နားလဲပေးတယ်။ဒါပေမဲ့မင်းနဲ့တော့မဟုတ်ဘူး။မင်းလို့ကောင်မျိုးနဲ့တော့ sorry ပဲ။တို့ကကျုပ်တို့ဇလန်းမှာခမရကလူချမ်းကြီးလုံးလုံးဖြစ်နေပြီနော်။အော်မာ။ငါကလူချမ်းလားမင်းကလူချမ်းလား။ဟင်ပြောစမ်းပါဦး။အလုံးမရှိအကင်မရှိနှစ်ချက်ခွဲရှောက်နင်းနေတဲ့ကောင်အောင်များဇက်လိုက်လှုပ်ချင်သေးတယ်ဟဟ ला ဟင်မင်းတို့လေငါညမစက်ကတော့မလျှော်ခိုင်းဘူးဟွန်းကျွန်တော်ကတော့ခမညမကိုကျွန်တော်ဂျမ်းမန်လျှော်ခိုင်းရမှာပဲဟဲ့ကောင်ဒဝင်းမကသတိသမီးဆိုတာမှန်တယ်ဒါပေမဲ့ကျွန်တော်နဲ့ယူပြီးသွားရင်ကျွန်တော်ကအိမ်ဦးနဲ့ပဲကျွန်တော်ကသူ့အလုပ်ကျွေးပြူရမှာပဲဟမ်သူ့ကိုကျွန်တော်ကအေးတဆောင်မီးတစ်ပြောင်နဲ့ထားနိုင်မှုကားတစ်စီးရနေနှစ်စီးစီးနိုင်မှုတင်နှောင်းတင်နေထားနိုင်မှုတွေကကျွန်တော်တာဝန်ဟဲ့ကောင်တန်ရတန်ရပြောကွာခွေးပစက်ကနှစ်စကားမထွက်နဲ့ဟာလူနေခြုံချာစိတ်နေပုံပြားဆိုစကားအလကားမှမဟုတ်တာခမရဒဝင်ပန်းကိုမောင်နှမအချစ်နဲ့ဒီရွက်ထိရောက်အောင်လူလားမြောက်အောင်ပြုစုဆောက်ချောက်ခဲ့တာမှန်တယ်ဒါပေမဲ့သူ့ရဲ့အိမ်တော်ရေးကိစ္စမှာခမရဝင်ပြီးဆော့ဖက်လို့မရဘူးသူ့ရဲ့ဘဝလွတ်တွဲဖို့သူ့စိတ်ကြိုက်ရွေးချယ်ပိုင်ခွင့်ရှိတယ်ဗျအေးမင်းတို့လို190ကောင်လေးကအဲ့လိုသကလုံးအနူးရွာလေးတွေတုံပြီးတော့မိကလေးတွေကိုဂွန်းဖမ်းမယ်တနေ့နေ့နဲ့ပေါင်းပြီးလို့ရှိရင်အစည်းပွားရေးအဆင်မပြေတာနဲ့သားမရောလူတန်းစင်မထားနိုင်တာနဲ့ကွာဟဲရှင်းဟဲဖြစ်လာမှာအဲ့လိုအချိန်ကျရင်ငါတို့မောင်နှမကြီးမဲပြန်ပြီးစောင့်ရှောက်ရတာကွာဒီမှာဟိအောင်1500အချစ်ဆိုတာအချိန်မီပြူလဲသွားနိုင်တယ်928မြစ်တာတာကြောက်သားကြောက်ဆိုင်လို့ထာဝရခိုင်မြဲတာမှတ်ထားပြောစမ်းမအောင်မ
မင်းကဘာအဆောင်ရောင်ဘာအလုတ်ကင်ဘာဘွယ်ဒူးဂုံဒူးတွေရှိလို့ငါညမကိုလက်ထက်ချင်တာလေအချက်မှအဲ့ဒါတွေမပါဘူး။ဩခတ်တော့ခတ်နေပြန်ပါပြီ။ဒုက္ခပါပဲဗျာ။ဟဲ့ကောင်။အဲ့ဒီအချက်ကငါညမကိုလူတန်းစိတ်မထားနိုင်ဘူးကွာ။ဒါလေ။မင်းကငါညမကိုခွက်ဆွဲပြီးတောင်းကျွေးမလို့လား။ဟာ။ဒုံဝေးလိုက်တာဗျာ။တကယ်ချစ်တယ်ဖို့ပဲလို့လားဗျာ။လောကမှာတကယ်ချစ်လာပြီဆိုလို့ရှိရင်အယိုးကြည်ကြည်အရေးခက်ခက်သိရင်သိပါစေစ조사မယ်ဗျာ။ကျိုးဆိုင်ရဘာမဆိုဖြစ်ပြီပေါ့ဗျာအချစ်အချစ်နဲ့မင်းကချီးလို့ပဲအဲ့ဒီအချစ်နဲ့ဆံဝယ်လို့ရစီဝယ်လို့ရဆက်ပြဝယ်လို့ရဟင်ဒီမှာလောကမှာအရေးကြီးဆုံးကငွေကွာငွေငွေမရှိရင်ဘာမှလုပ်လို့မရဘူးမင်းကလမ်းဘေးမှာအိတ်လို့ရငါညမကဖဲမွေးရပေါ်မှာမအိတ်တက်မင်းကရှွန့်နေဖို့အတွက်ရှောက်သွားလို့ရတယ်ငါညမကသဲမွေးရမြေကော်စိုးမှာပဲနင်းတက်ဒီမှာဟဲ့ငါဘဝမှာဘသူကိုမအောင်မကြုတ်ခဲ့ဘူးအခုငါ့ညီမနဲ့ပတ်သက်ပြီးမင်းကပထမဦးဆုံးအောက်ကြုတ်ခြင်းပဲငါ့ညီမကိုလည်းအမျိုးမျိုးနှိမ့်တယ်ဘလို့မှနှိမ့်လို့မရဘူးဖြောင်းပြလို့မရဘူးမင်းကိုယ်တော့ယောက်ျားလေးချင်းမို့လို့စဉ်းစားဉဏ်ရှိမယ်တလို့ခေါ်ပြီးဆွေးနွေးတာဟိုရှုပ်ပါတယ်ကွာငါ့ညီမကိုထပ်ပြီးမနှောက်ရှက်ပါနဲ့တော့မင်းကသိန်း50ပေးမယ်တပွင့်ပန်းဆိုရမင်းကလေးอ่ะသိန်း50ပဲတန်တာလား55သိန်းပေးမှာကွာယောက်150ပေးမယ်โอ้100ပေးမယ်ကွာ200เนาะအဲ့လိုငွေနဲ့ဆိုရင်မင်းတက်ခံလေးပါလေးဝယ်ပြီးတော့ရင်းနှီးစားတော့လို့ရဟုတ်တယ်မလားเนาะဘာညမဆက်ပြီးနောက်ဆက်ပါနေတော့ဟုတ်ပြီเนาะโอเคကိုတော့ဟောရင်မိုးဘောရောက်ထားတယ်ကျွန်တော်ရဲ့လက်တည်းอ่ะဘာဝမတောင်းခံနေတာမဟုတ်ပါချစ်သူအတွက်လက်လက်ချတာကျွန်တော်တပွေမန်းစီရအချစ်ကိုရဖို့အတွက်ဘယ်လောက်ကြိုးစားခဲ့ရတယ်မှတ်တယ်မနဲ့ဆောဆောထမိမစီရပတ်စံလိန်တောင်းညနေချိုးသွေးအချိန်နဲ့ဖက်ပြီးကြောင်းမှသွားတွေ့တပွေဖန်ကကျွန်တော်ကိုပိုချိုးမြေချိုးပြောထားတဲ့ခံရရေနဲ့စီပြီးလက်စွပ်လေးကိုပြန်ဆယ်ပေးရကားတိုက်ခံပြီးဆေးရုံရောက်ရတယ်အဲ့လိုဒုက္ခပေါင်းများစွာကိုကြုံတွေ့ပြီးတော့မှဒီအချစ်ဆိုတဲ့လက်ဆောင်လေးကိုကျွန်တော်ရခဲ့တာပါဗျာအခုအဲ့ဒီအချစ်အတွက်ကျွန်တော်ပြန်ရတဲ့စုလက်ကတိတ်နေရဟမ်မဆိုးပါဘူးမဆိုးပါဘူးแกบลูเลยตีนเนี่ยปี้ได้มั้ยตีนเนี่ยมาดีนิยวกก็เปี้ยနေလို့လက်တားလေးနဲ့လဲပေးစမ်းပါဗျာကျေးဇူးပါကျွန်တော်ပြီးလက်ဆက်နဲ့လေကားကားလေးပါထပ်ပေးလိုက်ပါလားဟာကျွန်တော်အုပ်မပြတ်ချင်လို့ပါဟာကွာမင်းပြီးလက်ဆက်မှာကားအုပ်လေးဟာမင်းပြီးရပြီးပြီးရပြေးလိုက်ကဲယောယောယောကွာဗျာကျေးဇူးပါငါညမကလုံးဝမနှောက်ရှက်နဲ့တော့နော်ဟုတ်ကဲ့ပါဗျာကျွန်တော်လုံးဝမနှောက်ရှက်တော့အရှင်လက်လက်ကြီးအသေးကွက်ရုံကလွဲပြီးတော့ဘာတက်နိုင်ဦးမှာလဲဗျာနတ်ဆိုးတွေကြိမ်စာတိုက်သမျှလေစိတ်ခံယုံပေါ့ငါညီလေးအဲ့မင်းမလိုက်တဲ့ဘောပင်နဲ့မရင်းနဲ့မင်းအကိုကြီးတိတ်ခါကြတယ်သွားမင်းယူနီဘောဒရာစစ်သွားဝယ်လာအာနေအိုးမင်းကစာရေးလို့ရှိရင်ခဏခဏမှားတတ်တယ်ဆိုတော့ကော်ရက်ရှင်ဘက်မှာဒရာစင်ဝယ်လိုက်ကွာသွားအဖေ
အဖေဒီမှာအဖေတော့ဦးစန်းနဲ့ညာကြီးပါလာတယ်အဖေကြောက်အဖေအဖေ25သိန်းနဲ့ဝယ်ထားတဲ့မြေခွက်က5သိန်းနဲ့တောင်ပြန်ရောင်းလို့မရလို့အဖေစိတ်ညစ်နေရမလားဘာမှမဟုတ်နဲ့အဖေအဖေမြေခွက်ကိုဒါ350နဲ့ဝယ်မယ်ဟဲ့တာဘာပြောနေလဲအမေကမယုံဘူးလားမယုံဒီမှာကြီးပတ်စံနဲ့အပြည့်ပဲမင်းမင်းဒီပတ်စံဘယ်ရနေရလာလဲဟမ်ဟဲ့ပြောလေမင်းဒီပတ်စံမင်းခေါ်လာတာမလားယောဟမ်အဖေအဖေတို့ကလည်းဗျာကို့တားလေးပတ်စံတွေလောက်အများကြီးရလာတော့ဝင်းသားမယ်ဥစ္စာကိုအဖေတို့အမေတို့ကဘာဖြစ်လို့လဲတန်တရားမျိုးလုံးနေနဲ့ကြည်နေရတာလဲမင်းကအပေါ်လေးပြောမနေနဲ့မင်းခေါ်မလာမနေတော့ပတ်စံအများကြီးမင်းဘယ်လိုလုပ်ပြီးမင်းရလဲပြောသားကဲမင်းပြောစမ်းမသားရဲ့အမေရင်တုံတော့လို့ပါကဲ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 ကျွန်တော်ပြောပြမယ်ကျွန်တော်ကတပွင့်ပန်းဆိုတဲ့တထည်သမီးတယောက်နဲ့တမီးစားဖြစ်သွားတယ်။အဲ့ဒါကိုသူ့အကိုကကျွန်တော်နဲ့သဘောမတူနိုင်ဘူးလို့ခေါ်ပြောပြီးတော့သူ့ညမကိုဆက်ပြီးမနှောက်ယှက်ဘူးဂတိတွေတောင်းတယ်။ပြီးတော့ဒီပတ်စံတွေအကုန်လုံးပေးလိုက်တယ်ဒါပဲ။တွားပြီ။အစကတည်းကမှတန်ကြီးတက်တဲ့မင်းရဲ့ကိုချင်တရားအခုတော့တန်ကြီးတက်ုံနဲ့မကောင်းတန်ကြီးတထရှွတ်တထဖြစ်သွားပြီ။မင်းကလေမင်းကိုမင်းမိုးချိုးတွေပြစ်ချနေတဲ့ကောင်းဒီမှာမင်းရဲ့လုံရက်ကိုပဲလူရည်ကြီးမှုအပိုင်းဝဲမှာလက်မခံနိုင်ဘူးကွာနားလည်လားဟုတ်တယ်သားအမေတို့ကရိုးရိုးသားသားလှုပ်ကြိုက်စားတော့ပြီးဂုံသိက္ခာရှိရှိနဲ့ရက်တည်နေတဲ့သူတွေပါအခုတော့သားဟာမိတ်ကလေးတယောက်ကိုချူစားတဲ့ပိုင်လုံးဖြစ်မှန်းမသိဖြစ်နေပြီအဲ့ဒီမိတ်ကလေးနေရာနေဝင်ပြီးစဉ်းစားကြည့်စားသူကမြဘလောက်ရင်နာဖို့ကောင်းလိုက်မလဲဒီလိုသက်ရှင်တဲ့ပတ်စံမျိုးအမေတို့တပြားတစ်ချက်မှကိုမလို့ခြင်းဘူးမဟုတ်ဘူးမေကျွန်တော်ကဒီပတ်စံကိုတောင်းတာမဟုတ်ဘူးသူ့ကိုကသူ့သူခေါ်ပြီးပေးလိုက်တာအမေရဲ့မလောက်ကြည့်ဘူးဒီပတ်စံလေးယူပြီးမိတီအခုထွက်ပါထွက်ပါအေးရဆိုလို့ရှိရင်အဖေရပဲကျွန်တော်ကိုအိမ်မောင်ကနေနှင်ချတာအခုအမေရပါကျွန်တော်ကိုနှင်ချနေပြီကျွန်တော်စဉ်းစားမှအမေတို့စိတ်ချမ်းသာမယ်ဆိုလို့ရှိရင်ကျွန်တော်စဉ်းစားပါမယ်မေမေတို့ပတ်စံလိုတဲ့အခါကျရင်ကျွန်တော်စီကိုအချိန်မီဖုန်းဆက်လိုက်ပါကျွန်တော်လာဖို့ပြင်ပါမယ်ဟဲ့ပန်းဒါပဲသွားမလို့လေဈေးသွားသွားပေါ့အကိုရေညီမလေးပြောပြီးွားရင်ညီမလေးစိတ်ချမ်းသာတယ်လို့နေတဲ့အဲ့တော့ဘန်းစိတ်ချမ်းသာတယ်လို့နေမှာဟိုငကြက်ကွက်လေးနဲ့ကောင်ကြီးသွားမလို့လားဟင်ညီမလေးမသွားနဲ့တော့ဒီကောင်ညီမလေးကိုချစ်တာမဟုတ်ဘူးမဆန်အောင်ချစ်တာဟာအကိုကြီးဘာပြောနေရလဲအေးဟိုနှစ်ပေါက်တစ်ပေါက်ရိုက်ပြီးတော့ယူကွက်နင်းနေတဲ့ကောင်ကလေညီမလေးထက်ပတ်စံကိုပိုချစ်တယ်ဆိုတဲ့အကြောင်းပြောပြနေတာဟုတ်တယ်ညီမလေးလူတယောက်ရဲ့ကုကျင်တယောက်စမ်းသပ်ဖို့တော့ကပတ်စံကအကောင်းဆုံးမှတ်ချက်ပဲအဲ့ဒီပိုင်ဆိုင်ဆိုတဲ့အုတ်ချားမျက်ပေါက်ကလေငါညမလေးကိုအဆက်အသွယ်ဖြတ်ပမယ်လို့အကိုယူကတိပေးပြီးတော့300တောင်းသွားလို့ထုတ်ပေးလိုက်ပြီညမလေးတကောက်နားလိုက်တော့ဟာညမလေးမယုံကိုပိုင်ကအဲ့လိုလူစားမျိုးမဟုတ်ဘူးဟာညမလေးကတော့မယုံတာအခုအဲ့ဒီပတ်စံယူတဲ့ကောင်ကလေအခုတော့ဆိုအတင်ခန်းတော့ခါတာခွေလို့ရောက်နေပြီပန်းကိုကြီးကငါညမကိုထပ်ပြီးမနှောက်ယှက်နဲ့350ပေးမယ်ဆိုပြီးတော့နှစ်ချက်ကွက်နင်းတယ်ကိုကဘာမှမပြောဘဲလဲရည်နေရော85သိန်းပေးမယ်လုတ်ပြန်ရောနောက်350ပေးတယ်နောက်300အထိတိုးပေးတယ်ပြီးတော့ကားကားပါယူသွားဆိုပြီးတော့ထုတ်ပေးတယ်။ဒါနဲ့ကိုကမယူခဲ့ဘူးမလား။ဩယူစရာလား။သိပါတယ်ကိုရဲ့ပန်းကိုယုံပါတယ်။ဒီမှာပန်းကိုစိုက်ခဲ့တဲ့အချစ်တစ်ပင်ရာလေလေးယူရဖို့ရိမ့်ရွက်တဲ့တစ်ပင်မျိုးမဟုတ်ဘူးပန်း။ကိုရဲ့အဲ့ဒီအချစ်တစ်ပင်ဟာငွေစပြာမုန်တိုင်းနဲ့လဲပြူအောင်တိုက်ခဲ့လို့လည်းဘတော်မှမရဘူး။ပန်းရဲ့အကူကြီးကလေနေရတကမှာရေလောက်ရင်နေကောင်းမယ်လို့ तू ကထင်းနေတာ तू ကငွေဆိုတာဒုတိယဘုရားသခင်ဖန်ဆင်းရှင်လို့ခံယူထားပေမဲ့ကိုကတော့လေငွေဆိုတာဘဝနဲ့စန္ဒနှစ်ခုကြားတည်းစက္ကူစို့လို့ပဲသတ်မှတ်ထားတာပန်းအချစ်ဆိုတာကိုလေငွေနဲ့အနံယူလို့ပတော့မှမရဘူးအဲ့ဒါမှတ်ဖန်ယုံပါလေကိုဖန်ကိုအကျွေးနဲ့ယုံကြည်ကဲဘလို့လဲရ
ယုံမိမလားဟင်ဘာလို့ယုံရမှာလဲကိုကြီးကိုကြီးကမမတော်ရတာတော့ညီမလေးရှက်တယ်ကိုကြီးကစကားကိုဘယ်လောက်မလဲပြောတယ်ငွေရမှာလည်းတိတ်ရတာပဲဟာဟိုကောင်ဘာလို့နှစ်ချက်ကွတ်နင်းလိုက်ပြန်မလဲမသိဘူးကွာဟင်ကိုကြီးကိုပါရကိုကြီးပြောတယ်လို့အောက်တန်းကျတဲ့လူစားမျိုးမဟုတ်ဘူးဘယ်တော့မှလည်းသူများဒီမှာလဝတ်ဖြတ်ပြီးပတ်စံတောင်းတတ်တဲ့လူစားမျိုးမဟုတ်ဘူးကိုရတာသူ့အိတ်ထဲကိုပက်ဆန်နဲ့အတင်းထိုးထဲကိုစူးစမ်းနေရ။ဟင်။ကိုကြီး။ကိုကြီးနောက်တစ်ခါဒါမျိုးလုပ်မယ်ဆိုညီမလေးကိုကိုတတ်တယ်ပြစ်လိုက်မယ်။ဟေး။ညီမလေး။ဦးလေး။ဟိုကောင်းစုအမြန်ဆုံးဖုန်းချခေါ်သမ်းပြ။အမြန်ဆုံးကိုဒီကောင်တတ်မယ်။တတ်ကောင်တတ်ပြမယ်။ဟာ။ဟယ်လိုဟေးကောင်မင်းခုချက်ချင်းလာခဲ့စမ်းနင်းနင်းလောက်တော့ကြောက်လို့မရဘူးလားဗျာကျွန်တော်ဒီမှာ very important ကိစ္စလုပ်နေတာနိုင်ငံကုန်ကုန်မြင့်တင်ဖို့အတွက်လုပ်နေတာဗျာမြန်မာလက်ရွေးစင် snooker champion ဖြစ်အောင်ဘီလီယက်ထိုးလေ့ကျင့်နေတာဗျာဝဲချီတို့ဟေးကောင်ဟေးကောင်ဒီသားမရှိနိုင်ဘူးဒီသားမရှိနိုင်ဘူးဒီကောင်ကျွန်တော်တတ်မိလိုက်မယ်ဒီကောင်ရှင်းရရှောက်ပါဆိုလို့ဒီပေါက်တယ်။နောက်ကရှောက်ပါဆိုတော့ဖနှက်ကိုတက်နေတဲ့ကောင်ကျွန်တော်ဘာလုပ်ရမလဲ။တိတ်ပါပါ။ဒီကမင်းကဘာလို့ပြောင်းလဲပြောင်းစားလုပ်ရတာလဲ။အာဦးလေးရလဲဗျာကျွန်တော်ကဘာလို့ပြောင်းလဲပြောင်းစားလုပ်လို့လဲ။စကားကိုရှင်းအောင်ပြောစမ်းပါဗျာ။တွေ့တာဦးလေး။ဒီကောင်တစ်ချက်ကနင်းနေပြန်ပြီ။ဒီကောင်ခလုတ်တိတ်တောင်ပြုတ်ခဲ့ပါလေပြောမဲ့ကောင်။ဖပြုတ်ခိုက်တောင်တရုတ်ရိပ်ပါလေလို့ပြောမဲ့ကောင်။စိတ်ထိတ်မှာပါ။စိတ်ထိတ်စမ်းပါ။ငါ့တို့ဟိုဒီကမော်တော်ခေါင်းရင်းညီမတပွင့်ပန်းနဲ့မင်းနဲ့ချစ်သူတွေဖြစ်ခဲ့ကြတယ်ဆိုတာမှန်တယ်နော်ဟုတ်ကဲ့မှန်ပါတယ်ခင်ဗျာသူညီမကိုမနှောက်ရှက်ဖို့အတွက်မင်းကိုသိမ့်နေရပေးခဲ့တယ်နော်ဟုတ်ကဲ့ပေးခဲ့ပါတယ်ခင်ဗျာဟိုကျွန်တော်ကိုယ်တိုင်ယူသွားတာပါအဲတပွင့်ပန်းနဲ့တွေ့တဲ့အခါမှာမင်းယူသွားတဲ့ပစ္စည်းနဲ့ပတ်သက်ပြီးမင်းပါပြောခဲ့တယ်လေယူစရာလားလို့ပြောလိုက်တာဟာခွေးမာရာချင်းတော့ခင်ဗျာတော့ပြန်စမ်းပါအမမချင်းတို့ခင်ဗျာမရှိဘူးလားဝေးဒီကိစ္စငါရှင်းပြီးဝါငါရှင်းနေမှာအော်မတော်ကောင်ချိန်နေနေရမင်းသားဒါပါလေခင်ဗျအဲ့တော့မတော်ကောင်အမင်းကိုပြောရတယ်သူညမကိုထပ်ပြီးမနှောက်ရှက်ဖို့ပြောပါမနှောက်ရှက်ပါဘူးဆိုတဲ့ကတိကိုမင်းပေးတဲ့အတွက်မတော်ကောင်ကမင်းကိုငွေဘယ်လောက်ပေးလိုက်တယ်သိန်း200ပေးပါလေအဲ့ဒီငွေကိုယူပြီးတော့တပွင့်ပန်းနဲ့လည်းတွေ့ရောငွေကိုမယူဘူးလို့မင်းဘာကြောင့်ပြောရရအာဦးလေးရလဲဗျာဖခင်ပေးပေးချမ်းပေးပေးပါကျွန်တော်ပတ်ဆက်မယူလို့တခွန်းမှမပြောဘူးယူစရာလားလို့ပဲပြန်မေးလိုက်တာဟာဒီကိုသိတော့ဘာလဲဖခင်သိကျွန်တော်မစုံမင်းနဲ့တဲ့ကဒီမှာငါလူမသက်ချင်ဘူးလို့ဒုံရင်တို့ရှင်းမယ်မိမယ်မင်းငါညမောင်မနှောက်ရှက်တော့ပါဘူးလို့ဂတိပေးထားရင်လေဘာမလို့ထပ်ပြီးနှောက်ရှက်တာပြောကျွန်တော်လုံးဝနှောက်ရှက်တာမဟုတ်ပါဘူးဗျာကျွန်တော်အင်မတန်ဂတိတည်တဲ့ကောင်ပါကျွန်တော်ကဒဝင်းမန်းကိုနှောက်ရှက်တာမဟုတ်ဘူးဒဝင်းမန်းနဲ့ချိန်တွေ့တာပါဟင်ဟဲ့ကမင်းကငါအမေရေမာမင်းရေမာမင်းရေမာဝါမင်းရေမာဝါဟဲ့သူပြောလဲပြောစရာသူပြောလဲပြောစရာမင်းဘက်ကတခုလူွားတာဟမ်တပွင့်ပန်းကိုမနှောက်ရှက်ပါဘူးဆိုတဲ့ဂရိကမင်းကတောင်းတာကိုတပွင့်ပန်းကိုချိန်တွဲပါဘူးဆိုတဲ့ဂရိကမင်းသူ့စီမမမတောင်းဘူးကျွန်တော်တခုတော့ရဲရဲကြီးဂရိပေးတယ်ခမ ्या ကိုယ်တိုင်ပေးစားမှာခမ ्या ညီမကိုကျွန်တော်ယူမှာခမ ्या သဘောကိုတူပဲနဲ့ခမ ्या ညီမကိုခိုးပြရလို့ပြောကျွန်တော်ဘတော်မှမလုပ်ဘူးပါဖြစ်လို့လဲဆိုတော့စီးပွားရေးလောကမှာခမည်းရလည်းနာမည်တလုံးနဲ့ကျွန်တော်လည်းနာမည်တလုံးနဲ့ဖြစ်နေပြီပြောမယ်သာပြောတာဗျဒီဦးလေးကတိတ်မဆိုးတထွာပြလို့ရှိရင်တလန့်မြင်ဦးလေးသာသူ့နေရာမှာဆိုဘယ်လိုလုပ်သိန်းတထောင်စုပေါင်းရင်တော့မှအဘိုးစု900ထပ်ပေးရတာပဲအဲ့တော့မင်းသိန်း200ထပ်ပေးလိုက်ဟင်မင်းနဲ့တပွင့်ပန်းကိုနောက်နောက်ဘယ်တော့ခါမှချိန်တွဲတော့ပါဘူးဆိုတဲ့ကလေးကိုမင်းတောင်းလိုက်ဟမ်ဟဲ့ကောင်အဲ့ဒီကလေးကိုဖောက်ထည့်ရင်ငါကိုယ်နဲ့မင်းကိုသတ်မယ်နော်ဟုတ်ကဲ့ပါဘေးကျွန်တော်ရင်ဘက်ကိုကျွန်တော်ကိုယ်တိုင်ဆွဲဖွင့်ပြီးတန်ရုံးစင်တွေကိုအပိတိုင်ခုတ်ထွေးရှင်းလင်းပြစ်လိုက်ပါမယ်ဗျာဒါပဲသွားတော်တော်လည်းလွှဲနေရဦးမှာပေါ့ဗျာဟုတ်ဒါပဲယူလို့နှောင်းဆက်နေကြလို့ရှင်လေဦးလေးကိုဒိုင်လူကြီးခံမယ်သိလားဦးလေးကအရန်ကိုတရားမျှတာတာပဲဗျာဟဲ့မင်းဘော်တွေပြောနေတယ်မင်းခရစ်တီမစီတော့
哦，跑偏了些，就认得米小兵大爷。大妈，大妈，屋里大门。啦啦啦啦啦，啦啦啦啦啦。要钱。Thank you 吧。哟，那唱。白露的，刚刚的瓜。Sorry 呗，没有喽。马比鲁，古板搞回事了吗？这条路高没有啊？这条路乌江家哦，看那个那把伞呢，那个土鳖呢，爸妈，啊，有嘛没的？你妈来哦，来收来给特地别去，走路呗，那家伙别念来的。这是我的单家呢，明路呀，你们几家？阿哥真是真没事，阿拉家阿如阿龙那边特地别去。你这他妈怂样，把我土匪把他定了呢！就弄阿龙，别理爸妈，弄弄别阿龙，再打狗！给了没弄住谁呢？我来看他的，所以没弄好，不干。这老比喻这个都看要的钱嘛，谁也拿给了，没有两片的，所以谁也用心不起。Boss，Boss，小安那嘛都不会买药，他给啥钱 ？Boss 那对嘛表妹。哦，办完了，哪个在洗头嘞？俺弟在哪来的不洗了吧？哦，我看哪里呢？妈，爷爷在干啥当我来说，我好不好呢？啊，办嘞！办过来，你现在在面台上呢，把你拉没你啊嘞！哎，你啊办小姐，你要过地大呗？啊，不然没你怎么呢？啊，你啊，那结果你笑你！阿叔，啊，过一辈子没三顿修你啊，得给我！哈，得给我！没有那些多过大姐嘛不？你现在办呀，过有七大的、八大的，多漂亮的路没有？就话 money makes everything， 就比如讲，我一年拿得苦嘞，我白记啦。就比如讲，我们就问那第一个，就比如讲，年纪来吧啦。办那苦路是卡表你来嘛，然后都得看人家先来嘛。这个路过地多没白他，办啊过乱来呢，是路线，路上得拉不？另外那老家路，人家比赛的要家务嘞，又来个，办现在说好点个，办没多没不好点不啦？大叔，现在嘛，大白米吃没路表个人，人家巴瑞嘞。半夜，他呀，他们一家人，每人都弄着，来都是家里呗，不多少的给他比嘛嘞。俺家没半个一辈子，不生我有，一年六百多，第一出生给我们就躺来打啵。
တကယ်လို့ကိုကပန်းအကူကြီးပြတဲ့ပတ်ဆက်ကိုမယူဘဲနဲ့အသက်ခံလိုက်ပြီဆိုလို့ရှိရင်ဘသူ့ကိုမှအချိုးပြုတ်နိုင်မှာမဟုတ်တော့ဘူးအဲ့ဒါကြောင့်အတင်တော့မခံနိုင်ဘူးဒီကုမ္ပဏီမှာရှိတဲ့အလုပ်သမားတွေဝန်ထမ်းတွေကိုအချိုးပြုတ်မယ်ဆိုပြီးတော့ဒီလုပ်ငန်းကိုမနှဲစူးစမ်းပြီးထူထောင်ထားရတာရှုကျွန်မအထင်ကြီးခဲ့တာလောကမှားတာပဲအဲ့လိုမှားတယ်ထင်လို့ရှိရင်တော့မင်းတို့မိန်းကလေးတွေပြောနေကြစကားကိုပဲကိုကပြောရမှာကိုကိုမေ့ပြလိုက်ပါပြီးလို့ရှိရင်အိမ်ရပေးစားတဲ့လူကိုပဲယူလိုက်ပါဒါပဲပေါ့မင်းတော့ဘာမှမဟုတ်ပါဘူးရှင်ကရှင်ဘဝတိုးတက်ရတိုးတက်ကြောင်းတော့ကျမရဲ့ဘဝတစ်ခုလုံးဒါသွေးကြောက်ပေါ်တင်ပြီးတော့သွေးရယ်ကျမကအစားခံလိုက်ရတာဒါပါပဲ sorry ပဲဗန်အခွင့်အရေးဆိုတာနှစ်ခါမရရှာတော့မှယူလိုက်ရတာပန်းမင်းတော်တော်စိတ်ငြာသွားပြီတဲ့။ညီမချက်တခုကြောင့်ရှေ့ကိုတလန်းတိုးလိုက်။နောက်ကိုတလန်းစုံနေရတဲ့ဝေးခွာရှေ့မျိုးတွေပါ။ဘသူမှမသိတဲ့ငါရဲ့အချက်တွေအမွေးပြန်ကုန်ပြီကွာ။တပွေမန်းအမုန်းပြီဆိုမှတော့ငါ့မှာဘာမှမရှိတော့ဘူး။ပန်းကစီအကုန်ရှူသွားပြီ ပန်းဘာလို့ဒီလိုအတိတ်ပဲမရှိတဲ့အလုပ်ကိုလုပ်တာလဲဒီတိုင်းမိုင်းလိုက်တာပန်းရေမိုင်းလိုက်တာပါရဲ့အချက်ကိုတန်ဖိုးမထားတတ်တဲ့လူတယောက်အတွက်နဲ့ဘာလို့ကိုယ့်အသက်ကိုရန်ရှာမှလဲပါရဲ့ဟုတ်ပါလေဗျာချင်းစီရရှာလို့တင်းကြိုင်ကိုကြီးမှာချင်းရလားဗျာဟေးဟိုတစ်ခါတော့မင်းဗန်သွားရတယ်ဒီတစ်ခါတော့မင်းတင်းကြိုင်မဲ့သွားရမယ်နားလေငါတို့စီးပွားရေးသမားတွေကစီမံကိန်းကိုဆွဲပြီးမှကိန်းကနန်းကိုချရတယ်မင်းဆိုတဲ့ကောင်ကကိန်းကနန်းချရပြီးမှစီမံကိန်းနဲ့ပိုင်လုံးလုပ်တဲ့ကောင်ပိုင်လုံးကွာပိုင်လုံးမင်းကငါညမလေးကိုဗန်းပြပြီးပတ်စံလေးညာယူလိုက်ငါညမနဲ့ချင်းတွေ့လိုက်တယ်ဟင်ငါလဲငါညမကိုချစ်တော့ဂဒီဂဒီပတ်စံနေထုတ်ပြီးစုံကျဲလိုက်ရတာဝေတန်တရားမင်းကြီးအားကြနေတယ်ကအောင်းမရတယ်မင်းကငါတို့မော်တော်မောင်အဲ့လိုဒုက္ခပေးုံနေမကဘူးငါညမလေးကိုယ့်ဟာကိုယ်တတ်သိချင်းစိတ်ပေါက်အောင်နှိမ့်ဆက်တဲ့ကောင်နှိမ့်ဆက်အောင်ကွာနှိမ့်ဆက်အောင်နောက်တစ်ခါမင်းငါညမလေးကိုစစ်စင်းရအောင်ထပ်ပြီးနှစ်ချက်ကွက်နင်းလို့ရတော့ဒီတင်းနေကမင်းတို့ဖြစ်သွားမယ်ညံ့ညံ့ပါกูโลคอมมูนิเชียร์วันนี้อารมณ์โขขอพี่แล้วซื้อไว้เลยว่าแต่เจ้าเนี่ยเสียโฟ
APA company ညွှန်ကြားရေးမှုတဲ့ APA company ဟုတ်ကဲ့ဟယ်လိုမင်းရှိပါကျန်စင်မင်းလို့လှန်ပြစ်မကြွမ်းပင်မဲ့မင်းနှုံးမင်းလို့တော့အချစ်ကြွမ်းပါသေးတယ်ဗျာဟေးမင်းပြောတော့ APA company ရဆိုဟုတ်ဟုတ်တယ်လေဆရာ APA company ညွှန်ကြားရေးမှုတဲ့ထောက်စမ်းပါဒီမှာဟေးရမင်းလူလို့နားမလဲဘူးလားမင်းဟာပိုကာဝိုင်းနဲ့ပြစ်ဖဲလို့ကောင်းဘယ်ညမှာလဲသုံးမှုဝင်ကတ်ထားလို့လည်းမရခိုင်ထားလို့လည်းပို့ပဲ sorry no ဟိုကျွန်တော်ကိုကြီးကိုကိစ္စလေးရှိခဏဓမ္မဥဒ္ဓကော APL company ဆိုတာဘာလဲခင်ဗျားသိလားခင်ဗျားကိုဘူးတရရအောင်ပြောပြရအောင်မယ်မသိရင်မှတ်ထားအပလာ company တဲ့哦ခုနေ့တော့ခင်ဗျားနဲ့ကျွန်တော်နဲ့တင်းကြိုင်းမှာတွေ့တော့ကပြောစရာကိစ္စတခုရှိကြမေ့သွားလို့အဲ့ဒါဒီနေ့မှသတိရရနဲ့ခင်ဗျားကိုဖုန်းဆက်ပြီးလှမ်းပြောတာအဲ့ကိစ္စအရင်အရေးကြီးရယ်နော်ဟေ့အောင်ရှောက်ဝင့်မနေနဲ့မင်းငါ့ကိုဘာတချက်ကွက်နေမလို့လဲမြန်ပြောဩသူများကြိုက်မှန်းမသိမကြိုက်မှန်းမသိမပြောချင်ပါဘူးဟာငါကွာငါမကွာပါနဲ့ပြောပါမယ်ကျွန်တော်နဲ့တပွင့်ပန်းနဲ့နှစ်ယောက်တည်းချင်းတွေ့ပြီးရိုက်ထားတဲ့ဓာတ်ပုံကြီးကျွန်တော်မှအများကြီးရှိတယ်သိလားဟာတပ်ပုံနေရလဲဘာမိုက်တယ်လဲမမီးနဲ့ဗျာအခုံတော့ share ပုံနေကြီးပဲအဲ့ဒါဝကျွန်တော်တငယ်ချင်းနေရာ internet တင်မယ်ကြီးပဲလုံနေကြတယ်အပြက်တနာပဲဟာဟေ့ရောက်ဟေ့ရောက်မင်းပေါက်တက်ခဲ့တယ်ယူဖို့နေမနေနော်ငါခုလာခဲ့မယ်ဟေ့ရောက天命都ဘယ်တော့ဝရောက်နေကြာလဲခုပဲခုပဲအဲ့လိုမှန်းသိလို့ရှိရင်ကျွန်တော်အစောကြီးကြိုပြီးလာပါတယ်ဗျာဟွရေကိုရေငွေလောက်အဆင့်နဲ့ပင်လေကိုလာမရှင်းနဲ့လို့ဆုံးမခဲ့တော့ကျွန်တော်အရန်ကျေးဇူးတင်ပါတယ်ကျွန်တော်ကလည်းလူလိမ္မာသာရှင်ပါဆိုတော့နားထောင်ရတာပေါ့အဲ့ဒါကြောင့်လဲတပွင့်ပန်းနဲ့နှစ်ယောက်တူတူတွဲပြီးရိုက်ထားတဲ့ဓာတ်ပုံတွေကိုပြန်ပေးဖို့ဆုံးဖြတ်လိုက်ရတာပါခင်ဗျားကကျွန်တော်ကိုရန်သူလိုသဘောထားပေမဲ့ကျွန်တော်ကတော့ခင်ဗျားကိုအမြဲတမ်းမိတ်ဆွေလိုပဲသဘောထားတာပါခင်ဗျားလမ်းညွန်မင်ကြားခဲ့လို့စီမံကိန်းချပြီးမှခင်ကနန်းနေချရေးရတယ်ဆိုတာကိုလည်းအခုကျွန်တော်လက်တွေ့သဘောပေါက်သွားပါပြီဟေးနားကြီးတယ်ဟိုလေးအစမေဟာကျွန်တော်မတောင်းဘူးနော်ခင်ဗျားပါတာခင်ဗျားပေးတာကျွန်တော်လုံးဝမတောင်းဘူးခုချုပ်မှနောင်ရှင်းနော်ကြွယ်ရချက်မှအတင်းမပြောနဲ့အပေါ်ဒီပြုံးလို့စမ်းမနဲ့ကွာပေးတဲ့ပုံလေးပါပါလေဗျာよ、ダボ。は?バビ。は?ま、ついでな。は。メンを立ま。は。メンや。ナジンバックをカーカー立び。ナサイクをチェンチェン見しょねで治る。うん。あさん撇び衝ねで顔を見、満立び放にでれ。メンがが立め。てや。でま。メンがしやパセイクを打倒るる。ခုခံရင်နဲ့မင်းသားနဲ့မင်းကိုပြန်တတ်လိုက်တာပါလို့ပြောရင်ရေရငါ့ကိုအရင်မယူနိုင်ဘူးမင်းသဘောပေါက်လားဟင်ပေါက်တယ်ပေါက်တယ်အဲ့ဒါတွေကိုကြိုသိလို့လမ်းမှာရဲစခန်းကိုတော့ဝင်ခဲ့သေးတယ်ပြီးတော့လူသက်တရခန်းကဥထုတ်ခေါင်းပါလို့လည်းကြိုပြီးသတင်းပေးခဲ့တယ်ဗျာဒီအချိန်မှာတရယောက်ကကြုတ်ကိုတတ်သွားရင်တော့ရေကတော့လူသက်တရခန်းကိုခမားလို့ပဲထင်မှာဗျာဒီမှာဥထုတ်ခေါင်းဒီအချိန်မှာလေခမားကကြုတ်ကိုအရေးကြီးကြီးနဲ့ကြည့်နေရမှာဗျာထုတ်ခေါင်းထုတ်ခေါင်းမင်းသားယူဖယ်စားမင်းသားယူဖယ်စားမှာမပိုင်ဆိုင်ဘလို့မှသဘောမထားပါနဲ့ကွာအချင်းချင်းနေပဲစင်စုံနေတော့စင်စဲယော့တပ်ပုံအစ်စ်ကဒီမှာဗျဟင်ရေခိုးရေငွေလောက်ပါမွားအစင်ရလဲဘာအဆွမ်းဆမ်းမှမရှိဘဲနဲ့ပင်လယ်ကိုအံမတုပါဘူးသဘောပေါက်တယ်နော်ယော့အဲ့တပ်ပုံကိုယူထားလိုက်သွားပြီတတပြောတာအလကားပြောတာပြောကျုပ်ပဲရဲစခန်းမှာမဝင်ခဲ့ဘူးဟာတကောင်တွေ့လာဦးလေတွေ့လာဒီကောင်တကြွကနေတော့တယ်မင်းတို့ဟာဒီဘုံလည်းမဟုတ်ဘူးစားရီ928လဲစိတ်ဝင်စား
1500 လဲစိတ်မဝင်စား 9000 နာမဲစိတ်ဝင်စားတဲ့ပုဂ္ဂိုလ်ကြီးပေး၍မကောင်းလူ၍မခန်းဘရုံမှာရွှေကြဘန်းကဲ့သို့ပွင့်လန်းနိုင်ပါစေ ပိုင်ဆိုင်နေတယ်ကျွန်တော်ကအကျိုးဆောင်ကုမ္ပဏီပိုင်ရှင်ဥပိုင်ဆိုင်နဲ့တွေ့ဆုံခံကိုတင်ဆက်ပါတော့မှာရှင်ဥပိုင်ဆိုင်ဆိုတာအသက်ကြီးပြီတဲ့ငငယ်ပဲရှိသေးတယ်နော်ကျွန်တော်ကအကျောင်းသားဘဝတွေဟာလုပ်ငန်းရှင်တယောက်ဖြစ်အောင်စူးစမ်းလာခဲ့ရတာပါ ငန်းကိုလွှာသုံးပြီးတဆင်ချင်းတဆင်ချင်းစူးစမ်းခဲ့လို့အခုလုပ်ငန်းငယ်ရွယ်နဲ့အောင်မြင်လာခဲ့တာပါ။အိုးမိဘမျိုးရဲမှာရောဒီကုမ္ပဏီလုပ်ငန်းနဲ့ပတ်သက်ပြီးတော့ဟိုလောက်ကင်ခဲ့တာရှိခဲ့ဘူးလားမသိဘူး။အမိဘမျိုးရဲမှာတော့မရှိခဲ့ပါဘူး။ကျွန်တော်ကကိုလန်းကိုဖောက်ပြီးကိုဒူးကိုချွန်စူးစမ်းခဲ့ရတာပါ။အဲ့တချို့ဘယ်လိုလုပ်လို့ရတော့ပြောကြပါလဲ။တထေးတယောက်ကအကူကြီး
song go yauk chin ne tu tiao ha tu mya ho a ma ko wa ko chrao bo ko yet bi ko aswa sa na ko ko a yi a chin na ko chu sa dai ya me lu chano pyo ja chin ma de tu mya shi ya o akun yin yu ka da shi la ma ti u ha ai me gun ko chano tai phi chin da ai me gun ma chano a phi chin song me gun me a khu lu a lou ji a kan ji ko lou chin ne lu ha tu mya na khong paung ne a tat ma shu wa wu သူများပတ်စံနဲ့အရင်ကြီးမလုပ်ပါဘူးလူပေါင်းမှာအတုအယောင်တွေအောင်ပွဲမခံနိုင်ပါဘူးအစ်စ်အမှန်တွေသာအောင်ပွဲခံနိုင်ပါပါလို့ကျွန်တော်ပြောချင်ပါတယ်ငါတို့ကဲပရှင်လေကုသမီးပဲဥစ္စာဒီမှာတောင်ဆူပလုံဆူတာတိရူထုံးတာရှိပါတယ်တော့အေးပါငါလည်းစကားပြန်ပြောမိမှာဆိုလို့ထဲဝင်လာတာပါကွာပါကတော့ဘူးလားလားမသိဘူးနော်ကတော့ခလိုက်ပါအေးပါကွာกายกรรมวสีกรรมมโนกรรมกันทุ่มมาเนี่ยปิมาแก่มีราญาศีต้าโอขึ้นลบไปเปลี่ยนให้หน่อยมั้ยตะชูอ่ะเจ๊จุยเราไปคันซาปูดาวะตาณียอลายอจุยจาราวะคันซาแกยะปูดาวะตานี่บ่าวหลุจิกวยยาจันมาเลยดาแม้ทะพีเน่ไม่มีรัวมะตัดชินกูสุดะอติเน่ละคันจามาบ่ฮู้บ่าวตากาลีအခုတန်းရှင်းရှင်းနဲ့မိဘကိုလှုပ်ကျွေးခင်းရဖို့တာကြိုးစားနေပါတယ်ဒါတော့ဆဲရုံစားဖို့မြင်နေရတွေ့ခဲ့မလားတူခဲ့ပြီတကယ်ကောင်းတဲ့နေရာဟာနေရာတော့ခွရှေပဲဆရာကြီးဟုတ်တယ်ဆရာဒါမဲ့လေလံသွားဆွဲရမယ်ဆရာကဲအဲ့ဒါဆိုဦးလေးလေလံဆွဲဖို့အစင်းနဲ့သာပြင်ထားလိုက်တယ်
ုလေးဒီလမ်းဘွဲမှာလည်းဘယ်ဂရိတ်မှမတွေ့ပါလားဟင်မင်းလေးကနာဆွမဲ့ဆိုရဲဂရိတ်ကဘယ်လာတော့မလဲကွာရောဒီမိဘဘူအနာကုန်စဲသိမ့်မဲ့ပြီဒီတဲ့ပုံမပေးနဲ့ပြန်ပြီတော့ကြမ်းကြမ်းဖပန်ဗျာစုံလဲစုံတတ်တယ်ယခုလေလံတင်မဲ့မြေခွက်ကတော့ခေါင်းရင်းရမြေခွက်ပဲဖြစ်ပါခင်ဗျာကြမ်းခင်းစီကတော့ကျွန်တော်တို့15သိန်းတက်မှတ်ထားပါတယ်စတင်ပြီးတော့ဈေးပေးနိုင်ပါ15သိန်းပေးနေပါပြီခင်ဗျာ15သိန်းပေးနေပါပြီခင်ဗျာ25သိန်းပေးနေပါပြီခင်ဗျာ25သိန်းပေးနေပါပြီခင်ဗျာသိန်း50ကြာသိန်း50ပေးနေပါပြီခင်ဗျာသိန်း50ပေးနေပါပြီခင်ဗျာ55သိန်း55သိန်းမထတော့ဘူး55သိန်းထိုင်လိုက်ထားလိုက်နဲ့ညောင်းတော့ညောင်းပြန်တော့မယ်ကောင်းမင်းဘယ်လိုလဲကျင်းတတ်တယ်ဟမ်မာကျွန်တော်ရပြီ55သိန်းတစ်ခါ55သိန်းနှစ်ခါ55သိန်းသုံးကဖေရနေစမ်းပါဘာလို့မင်းငါ့ကိုကြောက်လို့ထွက်ပြေးရလားဟာလားမင်းငါ့ကိုဘယ်တော့မှကြောက်လို့မရအောင်ဆိုတော့မှတ်တာဟုတ်တယ်မှတ်ထားပါအဲ့ဒီမြေခွက်ပိုင်ရှင်ကဘသူလဲဆိုတော့လဲကြည့်လိုက်ပါဘသူလဲအဲ့ဒီမြေခွက်ပိုင်ရှင်ကကျွန်တော်အဖေဦးစောဖေအဲ့ဒီမြေခွက်ကို၅သိန်းနဲ့ရောင်းတာဘသူမှမဝင်လို့စိတ်ညစ်နေတာအခု55သိန်းနဲ့ရောင်းထွက်ပြီးတော့မိဖကျေးဇူးဆက်ခွင့်ကြုံလိုက်တဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။တာရုပါဗျာ။တာရုပါ။မြေခွက်ကတော့ဘာမှရှိတာရှိတာနဲ့ချာမှတ်73မြေခွက်ပါဟိုပေ86ခရမ်းမီလားဘိုးဘွားပိုင်မီလားဘိုးဘွားပိုင်မီလားရအရှုပ်ရှင်ကင်းလားဟာလုံးဝကင်းတယ်လုံးဝကင်းတယ်ဈေးကဘယ်လောက်ခေါ်လား1500ကဲ1500ရလို့ရှင်အခုချင်းကတ်ဆောင်ငွေချေလိုက်မယ်ခါဟိုအဲ့ဒါဆိုရင်ကျွန်တော်အဲ့ဒီမြေခွက်ပိုင်ရှင်မျိုးသမီးကြီးသွားပြီးဘာသာပြန်နိုင်ဦးမယ်ခင်ဗျာကောင်းပါပြီကျွန်တော်တောင်းလို့ပြီးရောနော်ဟုတ်ကဲ့ပါဟမ်လာပြန်ပြီပွဲစားတရဘယ်ရလာပွဲစားမှာလဲဗျာဟင်အုံနာအုံနာဦးမီကွက်ကူလာရောက်လာမီကွက်ကဘယ်နားမှာလဲဘာရည်လာရှိလမ်းလीခြံမတ်73ဟမ်ခဏတော့တော့ဘာသဘောကြလားဘာမှမဟုတ်ပါဘူးကျွန်တော်ကအဲ့မြေခွက်ပိုင်ရှင်ကိုအမျိုးသမီးလိုထင်နေတာအမလီဗျာလက်ဆက်တော်ခင်ဗျားဖြစ်နေကျွန်တော်ပါဗျာကျွန်တော်တို့ကလည်းအဲ့မြေခွက်ကိုအရန်ကိုသဘောကျတယ်သဘောကျစေရမယ်ဗျာမြေခွက်ကရှယ်ဗျာပိုင်ရှင်ကိုတိုင်းလာရောက်တော့ခင်ဗျားတို့လည်းဈေးတက်တာရတာဘောဗျာဈေးကဘယ်လောက်လဲဈေးကတော့1000ဗျာဒါတခွန်းစိမ့်တော့ကျွန်တော်ဒစ်ကောင့်လုံးဝမပေးဘူးကွာကျွန်တော်အတွက်ကတော့အခုလောဆယ်မလို့သေးဘူးဗျာဒါပေမဲ့ဦးထွက်ခေါင်ကြော်စွာကိုခင်ဗျားသိလားဟာသိတာဗောထွက်ခေါင်ကုမ္ပဏီပိုင်ရှင်ဘောစီဘောစီသိတယ်အဲ့ဒါကျွန်တော်ရဲ့ရောက်ဖလောင်းကြီးဗောဟာခင်ဗျားရဲ့ရောက်ဖလောင်းကြီးဟုတ်တယ်ဗျာကျွန်တော်ကကျွန်တော်ရောက်ဖလောင်းကြီးကိုလေမြေခွက်တစ်ခွက်လောက်ဝယ်ပေးခြင်းနေတာဟုတ်လားဒါပေမဲ့ तू ကလက်ခံမှာမဟုတ်ဘူးအဲ့ဒါဒီလိုလုပ်ဗျာခင်ဗျားကဦးထွက်ခေါင်စီကိုတွားပြီးတော့အဲ့မြေခွက်ကို3900နဲ့တွားချောင်းလိုက်3900ဆိုလို့ရှိရင်အဲ့ဘောစီကကပြီးတော့ဝယ်မှာပဲဂျန်နဲ့ပတ်စံ3300ကိုကျွန်တော်စိုက်ပေးမယ်ခင်ဗျားလိုချင်တဲ့3000ရရင်ပြီးတာပဲမလားဟာပောက်ပြီပောက်ပြီရောက်ပါကြီးကိုမျက်နှာလှုပ်ချင်တာနဲ့ခင်ဗျားစိုက်ပြီးဝယ်ပေးတဲ့သဘောပေါ့ဒီပိုင်ဆိုင်3300ဆိုတဲ့ပတ်စံနေတာမဟုတ်ဘူးမယူနေလားဩခင်ဗျားလည်းဒီတော့ရင်းရမှာဗောဗျာနှမတယောက်လုံးအပိုင်ရမယ့်ကိစ္စလीဗျာဟမ်ကျွန်တော်အခုချက်ချင်းဥတ္တခေါင်ယူသွားပြီးတော့ခொနဲ့ကျက်နဲ့သွားဆက်စီလိုက်မယ်ဟိုကျန်တဲ့3000ခင်ဗျားတကယ်စိုက်ပြီးမှာနော်
ปายสายนำไปตะลุ่มเนี่ยนี่ดาบาเปีย โอเคอะไรใจกันอะไรใจกันยืดดูดิเนี่ยกูจะยืดดูตัวไล่เนี่ยแต่ตาแต่ตาเนี่ยยืดดูดิเนี่ยเฮ้ยปายสายไม่ไปเช่าลูกเหรอเนี่ยอาไม่รู้อ่ะกูไม่รู้ลูกออกมาไอ้บ้านยีดาจีแล้วเนี่ยมีกว่าปายเช่เส้นนั้นตัวบีซีไม่เส้นเนี่ยอันนี้เวทอะไรดอกป่าวป่าวบีอาจารย์ถ้าเราได้อุ้งลงซ้ายนี่กันกูทุกคนเอง ปัญชัยก็ดีบ้างยีจ่าชีแล้วก็มีกว่ากูตั้งแต่ท้องในซีซั่นนี่ล่ะปัญชัยก็ติดตัวเขาเด็ดถ้าตัวเจ้าก็ติดท้องเดียบไปเลยเนี่ยฮะกูไอ้เราส่วนใหญ่จะเอาไอ้มีกว่าปัญชัยนี่บีโอกูต้องมองจ้องเปลี่ยนไปดิเอ้ยขึ้นมาตัวเราหนีเนาะหนีไปเลยสิขึ้นมาปัญชัยเนี่ยกูมันตัวไปซ้ำเลยเนาะอ๋อไม่ซ้ำเอาใส่ชาบากูทุกคนใส่ชาแกจะร้องเมื่อไงเลยกว่าปัญชัยจะท้องไปแล้วเนี่ยเว้ยท้องเนี่ยจะขาดแต่งไปเลยจ้
ောင်တကယ်ပေးပေးမပေးဒီစည်းရတတ်ပါလေဦးလေးရဒီကောင်တကယ်ပေးထားတော့လေကျွန်တော်ဘက်ကလက်ဥမှုရတာဗောကျွန်တော်စီးပွားရေးလောကပါတင်းတရားနေရဆိုတာမပြောပါတော့ပါဘူးမှန်တိုင်းလေကိုထွက်ခေါင်ရဲ့အဲ့ဒါကြောင့်လေလေကျွန်တော်ကကိုထွက်ခေါင်ယူလေအလကားနေရင်ထိုင်ကြီးညိုနေတာနေပါဦးခင်ဗျားကဘာတူလဲဘာကိစ္စလဲကျွန်တော်ဘူးလဲဆိုတော့ဟောဒီကကိုထွက်ခေါင်ယူအလကားနေရင်ထိုင်ကြီးညိုနေတဲ့လူဆိုပါတော့ညာကျွန်တော်အခုလာတာအဲကျွန်တော်ပိုင်နေဘာရည်တာရည်လန်းချမ်းမတ်စတုံးအဲ့ဒီမြေကွက်ကိုကိုယ်တိုင်လာရောက်လာဘာရည်တာရည်လန်းမြေကွက်ဟုတ်တယ်ဩအဲအဲ့ဒါအဲ့ဒီပန်ရှင်ကကျွန်တော်အစ်အဲပေ80ပေ60ဘိုးဘွားပိုင်မြေဟောဒီမှာဗျာကယံဟောဒီမှာစာချုပ်ဟာပြသမ်းပါအောင်ဗျာကြည့်ရဘာလို့ကောင်းဟိုခုနဘွယ်စားရောက်လာကွာအဲ့တဲ့အတွက်အေးဒီဘက်စီစဉ်ခက်လက်ထားမှာဗျာနော်မြင်များလေတကယ်ပြောတာပါမှန်တာပြောရင်တထေးဖြစ်ရမှာလို့ကိုထုတ်အောင်ကြီးအဲ့ဒီမြေကွက်ကိုလေပန်ဆိုင်သိန်းတစ်ထောင်ပေးတာတော့ကျွန်တော်ကမယောင်ဘူးကိုထုတ်ကောင်ကြီးကြတော့လေကျွန်တော်ကအလကားနေထိုင်ရို့ကြီးညွနေတာအဲ့တော့ကျွန်တော်ကိုထုတ်ကောင်ကြီးကိုကျွန်တော်သိန်းခွန်နေရနဲ့ရောင်းပါကျွန်တော်လူတို့မျိုးဗျကျွန်တော်ကြီးညိုလေးစားတဲ့လူဆိုရင်ကျွန်တော်ကအလကားတော့ပေးပြချင်တာကိုခင်ဗျသိန်းခွန်နေရနဲ့ပေးရင်တကယ်ရောင်းမှာတော့တကယ်ရောင်းမှာဗောကိုထုတ်ကောင်ကြီးရဲ့ကိုထုတ်ကောင်ကြီးလေကျွန်တော်အလကားနေရင်ထိုင်ကြည်ညိုနေလားကိုထုတ်ကောင်ကြီးပြင်လာလीကျွန်တော်မျက်စိပြထွက်ဖို့မထွက်ဘူးဘယ်လိုဖြစ်နိုင်လीကိုထုတ်ကောင်ကြီးမျက်နှာတစိမ့်လေးကြည့်နေချင်တာလို့ဟုတ်ကျွန်တော်ကြည်ညိုလို့ရောင်းနေဆိုတော့ကျွန်တော်ကလည်းဝေပြီးရတော့မှာပေါ့ဗျာကဲကြော်ရနော်ဒီတိုင်းဆိုရင်တော့3လအတွင်းပြီးသွားမှာလေကိုကြစီ estimate တွေတော့ထားပြီးပြီလားဟုတ်ကဲ့တွက်ထားပြီးပါပြီအားလုံး PC 2300လောက်တော့မှန်းထားတာပါပဲဒီကဘိုးက900ပေးဆောင်တာ2300ဆိုတော့ဘောင်း300ပေါ့ကောင်းအောင်ရင်ပြီး1500လောက်မြန်ရင်တော်ပြီးပေါ့ကွာဟာအဲ့လောက်ကတော့စာမဖွက်လောက်ပါဦးလေးရထုတ်ကောင်းတော့ခေကောင်းတော့ဆိုလို့ရှိရင်1000ရင်300မြန်တယ အမေဘာလာလောက်တော်တော့ဘာလဲမင်းကထုတ်ခေါင်ကောက်ဆန်းရှိရဲ့အောင်မြင်မှုတွေကိုလာပြီးလေ့လာဟဟလားအာမဟုတ်ပါဘူးဗျာကျွန်တော်3000နဲ့ဝယ်ထားတဲ့မြေခွက်ပေါ်မှာဘသူတွေကပိုင်စိုးပိုင်နေတဲ့ဘာတွေလာလုံနေရလဲလို့လာကြည့်တာဟမ်ကျွန်တော်ကလည်းအခုနိုင်ငံသားအပြန်လာတာနှစ်ရက်သုံးရက်ပဲရှိသေးတယ်လေနေပါဦးကျွန်တော်ပိုင်တဲ့ဒီမြေခွက်ကြီးပေါ်မှာဓာတ်ရက်ဘာကြီးတော့ဟာအိမ်ကြီးပေါ့မိမတွေလာပြောနေကြတော့ဟောအိမ်မန်းတော့သိတာပေါ့ဒါမှမဟုတ်ကျွန်တော်ပိုင်တဲ့မြေခွက်ပေါ်မှာဘသူတွေကကျွန်တော်အတွက်လာပြီးတိုက်ဆောက်ပေးနေကြလဲလို့မင်းအုံတော့မကောင်းသေးလားကွာဒီမှာဒီမြေခွက်ကိုငါဝယ်ပြီးတော့ငါတိုက်ဆောက်နေတော့ပြီးခဲ့နေနေပြီအခုတော့မှမင်းတောင်ပြုံးမပြုံးနဲ့ခရောင်ချောက်ချောက်နေပါလားပြောနေတာတော့ကိုထုတ်ခေါင်းနဲ့တော့ခက်တော့တာပဲဗျာကဲဒီမှာကြည့်နော်ဒ
ဒါကစာချုပ်ဒီဘက်ကဟာကိုဂရန်လို့ခေါ်တယ်เนาะအကြည့်ရတာတော့ဟို420အောင်လာဂရန်အတုစာချုပ်အတုတွေနဲ့ခင်ဗျားတို့ဒါပြီးအင်ထူသွားပြီထင်တယ်နေမောင်420အောင်လာဟုတ်တယ်420အောင်လာဆိုတာဒီမြေခွက်ပိုင်ရှင်အောင်လာကိုပြောတာလားဟာဘယ်အမြေခွက်ပိုင်ရှင်ရမှာလဲမြေခွက်ပိုင်ဖို့နေနေတာသူ့ကိုယ်တိုင်တော့ဟိုအိမ်ကက်နေဒီအိမ်ကက်နေနဲ့ရှောက်လိမ့်နေတာခင်ဗျားတို့မလို့ယုံတယ်ဗျာအခုလဲလေအဲ့လူကအချုပ်ထဲမှာဟေးကျွန်တော်လေးလက်ကားနေထိုင်ရင်းနဲ့ကိုထုကောင်ကိုကြီးညိုလို့ကျွန်တော်လိမ့်ခဲ့ပြီရပါဗျာထိုင်မထိုင်မပြူပါနော်อ๋อไทม์มาลูกบอกนี่ล่ะเว้ยเฮ้ยบาลูล่ะโอ้พูเสี่ยอุตุกองอ่ะเสี่ยด่าเล่ไปไล่มาเด้บ้ากว่าง้าวละซ่าได้บ่แม่นี่ล่ะโอ้จนบอกมาเลยเสี่ยเฮ้ยเสี่ยลําซ่าได้บ่วูลูกไอ้เราลีอุตุกองอ่ะอัฐลั้นไม่ต้องมาออกลั้นต้องมีเป้สูลูกจนดีซะบวยออกก็ไปย่าดาบ่เปียตะเกลุเสี่ยยงงานเนี่ยซะบวยออกมาไม่รู้จริงเลยจนเสี่ยเองอ่ะซะบวยออกที่ไล่ปุบไปบ่เปียเอ้าเมงงายงงานเนี่ยอุตุกองอ่ะဟုတ်ကဲ့ဟုတ်ကဲ့။နေရသူများခိုင်းတာလောက်ရတယ်အလုပ်သမားမလို့ငါရဲလက်မတန်းတော့ထွက်သွားစမ်း။ဟဲ့ခဏနေလို့။အော်ဆရာရေစောစောကယူလိုက်ပြီးရောကျွန်တော်သဘောပေါက်ပါလေ။ကျွန်တော်ဘယ်နှထားခဲ့ရမလဲ။မင်းပြောနေခဲ့လေပါလားကွာ။ဒီမှာအစတုန်းကတော့မင်းတို့တတိဥထုတ်ကောင်ကိုအဓိကထားပြီးစဉ်းစားထားတာ။အခုတော့ပါဆိုင်ရဲ့ဘိုင်းမဲကုမ္ပဏီကိုပဲကန့်ထိုက်ပေးလိုက်တော့မယ်။အဲ့ဒါမင်းတို့တတိကိုပြောပြလိုက်จ้าล่ะโอเคโอเคโอเคดีโรงงานโกเล็ดลุดตัวอะอนาซงแม้อุลิยาตึ้งเตียเนี่ยแหละไม่กะบูตึ้งตะทองตะทองแล้วกูนิ่นน่ะตัวล่ะฮัลโหลเจอบ่ทอกของเจอนี่บ่ล่ะกูทอกของเอ้ยซีบอยเอ้ยโลกมาတော့ลิป่ายสายป่ายสายเนี่ยတချို့ချို့ကိုနာမည်ကြီးနေပြီဗျာဓမ္မရေကိုရှင်ငွေလေးတွေကလည်းတိမ်တိုက်ဘွားကိုရောက်ပြီးတော့ပင်လေကိုပြစ်ပေါက်ဆိုင်ပြိုးနိုင်တယ်ဆိုတာကိုထောက်ကောင်ရုံပြီလားအင်ပါယာတခုကိုပတ်စံနဲ့ထူတော်လို့မရဘူးဗျာအရေးအချင်းနဲ့ထူတော်မှရတာသဘောပါရဲ့လားအော်အကိုထောက်ကောင်ဒီနေ့အားလားမသိဘူးအော်ကိစ္စတော့ထရီထူတော်မဟုတ်ပါဘူးကန်ထရိုက်ရတဲ့အထိမ်းအမှတ်နဲ့ကိုထုတ်ကောင်ကိုဒင်နာလေးလိုက်ကျွေးခြင်းလို့ပါ။အော်တလက်စားတဲ့နဲ့လေအဲ့ကန်ထရိုက်လုပ်ငန်းဘလို့ရခဲ့တယ်ဆိုရအကြောင်းလေးပါပြောပြရအောင်မယ်။ကိုထုတ်ကောင်လည်းနောက်ကိုလှုပ်ရှားလို့ရတာပေါ့ဗျာ။အဲလုံနီးလုံဟန်ကတော့လွယ်လွယ်လေးပါ။လုံးဝလက်မစားတတ်ဘူးဆိုတဲ့ကုမ္ပဏီဒါရိုက်တာကြီးကိုစပွဲကောင်ကောင်ကနေတွားပြီးလက်ထုတ်လိုက်တာ။ဟာတချီတဲ့ဘွားသိမ့်မယ်။ဘာကွာ။ဒါဆိုမင်းကလက်ထုတ်ပြီးယူလိုက်တာပေါ့ဟုတ်လား။ဦးလေးอุเลบอดหลูเนี่ยเล่มซ่าได้ปูโซฮะโกทุกข์กว่าเลยเปียပြောแต่สกาวก็รอซ้อมเอาน้ําไม่ทาวอูติ่เม็ดกูแห่สู่นี่เปลี่ยนมาบีตะมาจนเล็ดทูแก่เด้สู่ล่ะป่ายสายสู่แล้วนําเนี่ยเล็ดทูแก่ได้หมดผู้อูทุกข์ของว่าเล็ดทูไข่ไล่ตาบาสู่พี่รอเล็ดทูแก่ล่ะหึเฮียเฮียอีคุยมาบ้าคุยมาบ้า这个无论မိုးရေဆိုင်ကြီးတငင်နဲ့ရွာချနေတယ်လို့ပါပဲကိုရဲ့မိုးရေဆက်တွေ့တော့ရှက်ရှက်နဲ့ငူပုံကြပြီလေကဲကျောင်းချိန်နီးနေပြီပန်းသွားရမယ်နော်တက်တာအနေအိုးဒီမှာထိယူတော့ကိုကမိုးကအင်ကြီးပါလာတယ်ကိစ္စမရှိဘူးမိုးမှမရွာတာကိုရဲ့ရွာလိမ့်မယ်ကိုပြောတာမယုံရင်ကြည့်တယ်သူမိုးလေဝါသားအရာရှိကြတယ်တကယ်ရောမှာမယုံရင်စောင့်ကြည့်လိုက်ပါကဲရော့တီကဲကိုသွားပြီတတာကိုကမိုးရမယ်ဆိုတော့ကျင်းတယ်ပေါ့ဘလို့လို့တည်ရလဲမနေ့ထရာ TV မှာမိုးလေဝသသတင်းကြေညာတာကိုကြည်လာတာကိုပန်းရဲ့ဒါများစောစောနဲ့အဲ့လိုပြောလိုက်ပြီးရောတိတ်မ
ตัวนี้ก็ไม่ใช่หรอกเนี่ยเจ้าหน้าจักรกว่าเนี่ยนะเว้ยหน้าจักรกว่าเนี่ยนะอัจฉริยะนี่รู้ป่ะเจ้าสุวรรณโมยเอ ငူရောင်တိတ်သွားပြီကိုတိုင်းမဲ့ပန်းရင်ထဲမှာတော့ငူတွေရွာလို့ကောင်းတော့မှာပဲကိုရယ်ဥပါရဘာကိစ္စအရင်တကပြောတာတဲ့ကိစ္စလေးဗျာကိုထွညမနဲ့တင့်တော်တဲ့လူရှိရင်ပြောပါဆိုတာဒီကလေးကတော့တင့်တော်မဲ့ထင်လို့ပါဗျာ ခေပညာရဘွယ်လေးရပြီးသားစီးပွားရေးလောကမှာလည်းအောင်မြင်နေတဲ့လူတယောက်ပါဟင်သူ့မိဘတွေကတော့ဒီလောက်မချမ်းသာဘူးဗျာဒါပေမဲ့ဒီကလေးကဘယ်ဟာအရင်ကြီးရတယ်တော့မသိဘူးဗျာနှိမ့်ချင်းညာချင်းချမ်းသာလာတာပဲဘယ်ကအရင်ကြီးရတယ်လဲဆိုတာတော့ဟောရီကမောင်ထုတ်ကောင်အတီးဆုံးပေါ့ဗျာဒီမှာဥပါတယ် ဒီကောင်ကလွယ်လို့ဘသူပြပြခေါ်လာခဲ့ကြံ့ရင်ပေးစားမယ်ရှင်းတယ်နော်ဟုတ်ကဲ့ဟယ်လိုဟယ်လိုပိုင်းဆိုင်အဲမင်းကိုဝမ်းသာစရာစကားပြောရအောင်မယ်အခုမောင်ထုတ်ကောင်ကတပွင့်ပန်းကိုအိမ်အောင်ချပေးတော့မလို့ အားလုံးစီစဉ်ပြီးသွားပြီအေးမင်းလာကြည့်ရင်တော့ဖိတ်စာပို့ပေးလိုက်မယ်လေဦးလေးစကားတွေအများကြီးမပြောနဲ့မောမယ်ကိုထုတ်ကောင်ဖုန်းပေးလိုက်ပါဟဲ့မင်းတို့ကပြောခဲ့ဘူးတဲ့နော်မင်းရေကူးရင်ငွေအဆင့်လောင်းနဲ့ပင်လဲကိုလာမရှင်နဲ့လို့မင်းမကြရင်ငိုကြီးချမ်းမနဲ့ဒူးထအရှုံးပေးလိုက်ရမယ်နားလည်လားဒီမှာကိုထုတ်ကောင် အုံနောက်ချင်မရှင်နိုင်လို့နှလုံးသားကိုအညာကင်မယ်ဆိုလဲရပါတယ်။တိုင်းအဲ့ဒါခမရဲ့အနိုင်မဟုတ်ဘူးနော်။ကျွန်တော်ကလည်းအရှုံးပေးပါပြီလို့ဘတော်မှကြင်ညာမှာမဟုတ်ဘူး။တယောက်ယောက်ကအကျူစရာခင်းလိုက်လို့တပွင့်ပန်းပါသွားမယ်ဆိုရင်လဲပိုင်ဆိုင်တော့ကခေါလောင်းထိုးပြီးလှုပ်ပလိုက်ဖို့အစင်းသင့်မယ်။ဟမ်ဒါပေမဲ့ခမရပေးစားတဲ့ယောက်ျားကိုတပွင့်ပန်းကဘတော်မှယူမှာမဟုတ်ဘူး။အောင်
Hey, mau main saya? Oh, mungkin orang pesa waktu itu kan labi jalan itu. Yo, ni malah itu pun pengen mungkin orang pesa. Mungkin orang pesa bukan, tapi dia, cuma mungkin aku pesa ada di luar macam apa? ใช่ใช่ว่ะจนเราอะไรขมยันยังมาอ่ะขมยันกูเลยเป็นซ่ามาอยู่จนเราทำไม่รู้เปล่ามีสกามีหมัดอ่ะเฮ้ยไม่ไอ้กวยมีอาชีพมาเพียงไม่น้อยไปซะเดี๋ยวเพื่อนไปอาชีพเราบอกว่าคู่มาซ่ามากว่าบ้านเนี่ยเดี๋ยวเพื่อนไปเอาเช่าจีโร่ตัวเบี้ยวมันรู้ละไม่อะไรมาเข้าบอกว่าไอ้ไปซะกูจะเจ้าเสด็จนี่อากงรู้เส้นเลยรู้ละพี่รู้ใช่ไหมไปมาชีเดียร์ไงยังงวยดีอาลงทุกข์ Tepuan bang, leh mana dia tu? Mereka lah sahono.
ที่ก้อนเลยมวยบอลยุ่งจีบงงดูมีว่าเราไม่หอมมาเลยที่เขาว่าไม่ถึงเอ๊ะพี่ไหนเนี่ยแล้วไม่มีอะไรแล้วสมมุติอ่ะก็เดี๋ยวจะลงชมหน่อยลูกอยู่ก้าวมีก้าวมีโอเคโอเคเสียเข้าล่ะฮะคุณเนี่ยได้ซะได้ไปเอ๊ะฮัลโหลอกูไม่ดูอาเค้าเนี่ยลามาขึ้นมาวะเปียเค้ารู้อ่ะดิจาไปได้แล้วกิซาโอ้ก้าวมีก้าวมีวินนี่มันเลยปิดลุ้นสนุกไม่ปิดดีอูล่ะไม่แกเล่นนี่แหละหมองยีအော်မတို့သားတော့ဟိုတည်းတစ်ခေါက်ပြန်လာပြီ။ကိုကြီးအေးကျွန်တော်ဘေးဒိတ်ဆရာဟိုတယ်ပို့ခဲ့ပြီ။အေးကောင်းပြီကောင်း။ခဏလောက်နားလည်အောင်ကွာ။အော်ညီမလေးတငယ်ချင်းနဲ့တော့ဘူးမှပဲပေါ်လာတော့တယ ရူသားရဲ့ရူမီရံကိုခေါ်တဲ့တစ်ခေါက်ပို့ထားလိုက်မကောင်းဘူးလား။ကောင်းသားပဲမောင်ရဲ့ဝင်းပို့ထားလိုက်မယ်လေ။ကဲမောင်လေးနဲ့ညီမလေးမမလိုက်လိုက်ခဲ့။ထားနေမယ်နော်။ဟုတ်ပြီတော့တာ။လာလာလာ။ဟိုမှာတက်။ကဲညီမလေးတို့လာ။လာလာ配色也流行，勒配也里边，就那勒配哪部啦？哼，勒么看来人家家妈说了，勒看比勒爸没？哦，毛是没有，拉瓜没啥必要没啦。后来你妈来那勒他们毛是没有的，辛苦妈了了的。哦，哎，你嘞？ไอ้เดี๋ยวนี้มาลาแกงารูโฮเทลจูยกนี่มาก้าวมาเนี่ยดูดิเนาะโอเคโหเฮ้ญาติมาเลยขอแกแล้วเฮ้มองดูมองดิลาบีลาบีลาจ้าโหเฮ้เฮ้มาตะปวยมาลาไล่ด่าเอ๊ะอแม่ตะปวยแม่แช่เลยเนี่ยดูดิเฮ้คุณมามาแช่เนี่ยอ๋อญีรัวละงาญมาละไอ้เนี่ยติกะជីเดะซูละติเยตาเนหม่อมาเยชัดตะไลตาละตุเปียนเนี่ยไม่ရှိอูมาជីบาบาวซินี่ญีมาละตั๋วขอเลยตั๋วไปก่อยป้านละกว่าชัดเสียหมอดาชัดนี่เปียนดิยัดตองนี่เพ้ไลซะมาหึตองหึญีมาละเบ็ดกะละเดเมียวอีบาညီမလေးလည်းမဟုတ်ပါလားညီမလေးရဲ့ဒီမှာပါကိုကြီးညီမလေးအဲ့သွန်ကြည့်ဖြူဆိုတာဘယ်သူလဲကိုကြီးတည်လားကိုကြီးရှောက်ဖအရန်တော်ချင်တယ်အဲ့ဇင်မင်းယူနဲ့စင်ကာပူမှာလက်ထပ်ထားတာလေဟာခေါ်တော့ဇင်မင်းယူဟာမင်းမင်းကွာမင်းကွာမင်းရဲ့ကိုကြီးဘယ်လိုပါကိုကြီးလုံးလုံးမဲကိုကြီးသူ့တို့မနဲ့သူ့အကြောင်းနဲ့သူရှိမှာပေါ့ကိုကြီးရဲ့တေချာမင်းစမ်းကြည့်ပါဦးဟုတ်ပါတယ်ကိုတို့ခေါင်းကျွန်တော်သွန်ကိုတကယ်ချစ်လို့စင်ကာပူမှာအကြောင်းအတူတူတက်တော့လက်ထပ်ခဲ့တာပါအဲ့တော့ဒေဒီနဲ့မမ်မီတို့ကဒီကိုအတင်းပြန်ခေါ်တယ်တယောက်တော့တပွင့်ပန်းနဲ့ပေးစားတယ်မမ်မီမှာနှလုံးရောဂါလည်းရှိတယ်မမ်မီတခုခုဖြစ်မှာဆိုလို့ကျွန်တော်တကယ်ဆောက်လက်ခံခဲ့တာပါကျွန်တော်တကယ်ချစ်တာသုံးကြည့်ပြီပါဘာပဲဖြစ်ဖြစ်မောင်ရယ်မောင်တော့တော့အတိပေးတင်တာပေါ့အခုတော့တော့မှမောင်တို့တရေကိုချာချာချင်ညီမပြူအမြန်ပြန်လိုက်လာခဲ့ရတာမောင်တော့နဲ့တက်ထက်လာပြီတပွင့်ပန်းကိုလက်ထက်မယ်ဆိုတပွင့်ပန်းဘောပဲနင်မုံတော့မှာပါမောင်ရယ်သွန်ပြောတာမှန်ပါလေ။ဘာပဲဖြစ်ဖြစ်ဒယ်ဒီနဲ့မမ်မီတို့အမှန်တိုင်းသွားပြောမယ်။ဒီလားသွားမယ်။ကိုပိုင်ဆိုင်သွန်အခုလောချောင်းချပြတဲ့အတွက်ကိုပိုင်ဆိုင်ကျေးဇူးအများကြီးတင်ပါတယ်နော်။
ဒီကိစ္စမှာလဲနှစ်ချက်ခွက်နေတာမင်းကိုတစ်ချက်ခွက်မဟုတ်ဘူးကိုရဲ့ကတင်းတစ်ထောင်လောက်တန်တဲ့အခွက်ကိုကျွန်တော်နင်းလိုက်တာဟမ်ဘာကြီးဒါပါလေကျွန်တော်ရဲ့ပိုင်ဆိုင်ခွင့်စကြုပ်စတဲ့အနေနဲ့ကျွန်တော်ပိုင်ဆိုင်သမီးအကုန်လုံးပဲကိုကြီးတကယ်တော့ကိုကြီးထုတ်ပေးခဲ့တဲ့အရင်နေ့တွေနဲ့စူးစမ်းခဲ့လို့ကျွန်တော်အခုလိုမျိုးကြီးပွားတိုးတက်လာတာပါဟမ်ကိုကြီးကတော့ကျွန်တ
ီးတော့နှစ်ချက်ခွင်းနှင်းလိုက်ရပါကိုကြီးအားကျွန်တော်ဟာခက်ညံ့ညံ့កောက်တရားမဟုတ်ဘူးဆိုတော့ကိုကြီးအတိအမှတ်ပြုတယ်ဆိုရင်ကျွန်တော်ကျေနပ်ပါပြီဒီပါဟိတ်ကမင်းလို့កောင်မျိုးငါညမထမင်းတော့မလျှော်ခိုင်းဘူးနားလဲလားဟင်မင်းမဆိုပဲငါညမလျှော်ခိုင်းမှာကိုကြီးဟုတ်တယ်လေမဲကျေနပ်သွားတယ်မလားကဲညီမလေးနဲ့ညီလေးမင်းတို့ကိုဒီချိန်လုံးကအထင်သေးခဲ့မိတယ်တကယ်တမ်းကျတော့မင်းဟာဒီအချင်းနဲ့ပြည့်စုံတဲ့လူတို့လူကောင်းတစ်ယောက်ပဲမင်းတို့နေရာမှာတခြားလူငယ်တစ်ယောက်သာအဲ့လိုငွေမျိုးတွေကိုပိုင်ဆိုင်လိုက်မယ်ဆိုရင်ပျော်လိုက်ပါလိုက်သုံးလိုက်ဖြုံလိုက်နဲ့ပလုံသွားမှာကျင်းတည်တယ်အခုတော့မင်းကအကူကြီးပေးတဲ့အရင်းအယူနေချင်းညာချင်းကြီးပွားတိုးတက်အောင်လုပ်ပြနိုင်ခဲ့တယ်အဲ့တော့ငါညီအကြီးချင်းကိုကိုကြီးအတိမမပြုတ်ပဲမနေနိုင်တော့ဘူးငါကငါ့ကူငါဖြန်းလို့ထင်းနေတာခွာမင်းနဲ့တူမှာပဲဖြန်းရင်နစ်တော့တာပဲအကိုရဲ့အခြေဆုံးညီမလေးတပွင့်ပန်းကိုတကယ်ပိုင်ဆိုင်သင့်တဲ့လူဟာဟိုရဲ့ပိုင်ဆိုင်ဆိုတဲ့ငါညီရလွယ်လို့ဘသူမှမဖြစ်နိုင်တော့ပါဘူးကွာဟေးရေကိုရေငွေလေးတွေရာလဲပင်လဲဘဝရောက်အောင်ပြစ်ပေါက်ဆိုင်တိုးနိုင်နေဆိုတော့ကိုကြီးယုံပြီပေါ့နော်ဟုတ်ပါတယ်ကွာအမှန်တော့မင်းရဲ့ငါရဲ့စိတ်ကိုဒါလာမိရှုပေးနေတာပေါ့ငါရဲ့စိတ်ကိုခုန်ခါပေးနေတာအဲ့ကြောင်ပေပေတို့မမေတို့သားအားပြောတာပေါ့သားကသူများစီမှာအခါစားလှုပ်ရှင်တာမဟုတ်ဘူးကိုပိုင်စီးပွားရေးပဲလှုပ်ရှင်တာပါလို့ဟောအခုဆိုကြည့်စီးပွားရေးလောကမှာပိုင်ဆိုင်ပိုင်ဆိုင်နဲ့ကျွန်တော်အကုန်လုံးကဖြုံနေကြပြီဟောမိုးတလုံးလေတလုံးနဲ့လေလုံးထွားနေတယ်နော်ဒီကိစ္စမှာဥလေးဥပညာနဲ့ပန်းသာမကူညီဝေးသေးဟင်ဥလေးဥလေးကသူ့ဘက်ကအလိုလိုလိုပါပေါ့ဟဲ့လောက်ဒီကွာငါလေဟိုသူတို့နဲ့ကိုသနာလို့ဟိုကလေးတွေရဲ့ချင်းချင်းကိုမခွဲချင်တာနဲ့သူတို့တောင်းတဲ့အကူအညီကိုပေးရတာပါဟာ။ဩလက်သက်တော့မင်းကဦးလေးကိုပါစီယူပြီးတော့ငါ့ကိုတက်ကြွက်နေတာဟုတ်လား။ဒါပေါ်ဟိုကူကြီးအဲ့ဒါကြောင့်ကိုကြီးကိုယ်တိုင်ပေးစားမှာကိုကြီးရဲ့ညီမကိုကျွန်တော်ကယူမယ်လို့ပြောခဲ့တာပေါ့။အေးငါ့ကိုပါတမောက်တော့ပေါက်ချိုက်ပြီးတော့လက်ချက်ကွက်နေနဲ့ရောက်ဖာ။